သာသနာတော်နှင့်2552ခုနှင့်ကောဇာသက္ကရေ1380ပြည့်ပါကောင်လာဆန်း3ရက်သက္ကရေ2008ခုဟောကုလ4ရက်ရန်ကုန်တိုင်းသတိတမ်းမြို့နယ်ကိုရွာကွယ်နော်ရလန်ပုံရရမမဟုတ်ဝိပဿနာကျောင်းတက်ကြီးအတွင်မှာစင်ကျင်းပါပြုလုပ်တော်6ကျေမြောက်ဘုဂဝိပဿနာရရှိရတရားထူးစကံအနေ29ရက်မြောက်နေ့ယနေ့ပိုင်းတရားဖြစ်ဟောကြားတော်ဘာကုတူဒီညွန်နေတာပါတရားတော်တနေ့တနေ့မိမိတို့မှာကိုယ်တို့နဲ့အာကုတူချိန်ဆက်လိုက်ရင်အာကုတူတွေကအလွန်များကြဒီအာကုတူတရားတွေကိုယနေ့ကိုလုပ်နေတဲ့အလုပ်တွေဟာကိုယ့်ရဲ့တန်တန်မှာမတင်ရအောင်တင်ရှိတဲ့အာကုတူတွေမှန်သမျှကိုလည်းအကုန်စင်ကြအောင်လို့စေကျော်တုတ်တင်ညှို့လိုက်တယ်ဆိုတဲ့သဘောလေးတွေကိုကောင်းစွာသဘောပေါက်အောင်ဒီတရားတွေကိုမဟောကြမနာကြမိမှာဘုရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည့်ညိုပါမယ်ဒီလေးသာသာလည်းဥချီမှုလိုအာယုံပြုထားရပါနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနိကမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီတိဟုသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဥစာပစ္စည်းကိုဆွန်ញံသမီးသားကိုဆွန်ញံဇနီးမယားကိုဆွန်ញံအင်္ဂါကြီးငယ်ကိုဆွန်ញံအသက်ကိုဆွန်ញံတည်းဟုသောဆွန်ញံကြီးငါးပါးကိုဆွန်ញံတည်းဟုသောတဘောတိတ်တိအစွမ်းကြောင့်ဝါဒရဝပေါင်းဤကျုံးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျုံးငါဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျုံးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဝါဒေဝပௌဒ္ဓမံကိလေသမံခန္ဓာမံမစ္ဆုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဝါသံမဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေလေညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဝါမဟာပရဏရောဂရာသရိယာကိုခန္ဓာတော်နှံပင်မကြီးစွာ၆နှစ်ကြာကျင့်စွမ်းတော်မူသောတဘောတိတ်တိအစွမ်းကြောင့်ယထာဗုဒ္ဓတတဘောရှင်တိတ်တိရှင်အကျင့်သစ္စာ၄ပါးတရားသိမြင်ပြရှင်ကိုရောမြတ်ကြီးတန်တန်တော်၌သမောအဝိဇ္ဇာနှင့်အယိမူလရှိသောထောင်ငါးရပ်ကိတ္တိဟုသောအမိုက်မောင်သည်နမကြံမကျင့်ပြခြင်းမလားဆက်စီရသဖြင့်အလင်းမြပင်ရှိတော်မူတော့၏ယထာဗုဒ္ဓတတဘောရှင်တိတ်တိရှင်အဝိဇ္ဇာနှင့်အယိမူလရှိသော1500ကိလေသာတိဟုသောအမိုက်မောင်းခြင်းစဉ်ထိုသစ္စာ၄ပါးတရားသိမြင်ပြရှင်ကိုရောမြတ်ကြီးအားမေသူတော်သူမြတ်လင်းနတ်တို့ကျေနပ်ရမြောဘုရားတပည့်တော်သည်နမောမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောယောဘုရားမြတ်တို့ကိုယ်ရွှေ၍ရှိခိုးခြင်းသည်အချုပ်နည်းမစဲမြေမကွမ်းမစွာမသွေဖြစ်ပါပေ၏အမိနာဗုဒ္ဓပဏာမိနာဤသို့ဘုရားရှင်ရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေနာကြောင့်မိမအောင်သည်နှင့်အောင်ကျွေးတင်၍အောင်မြင်ရမြောဘုရားတပည့်တော်၏။ဟောဓမ္မကံမအောင်သည်နှင့်အောင်ကျွေးတင်၍အောင်မြင်ရမြော။တန်တော်စင်တရားနာပရိသတ်ပေါင်းတော်ကောင်းတို့၏ယထိတ်စီတတ်တော်အကျဉ်းချင်းလိုရှိရတောင်းတသည့်ကောင်းကျိုးချမ်းသာပြည့်စုံမင်္ဂလာတွေတွေသည်
Sethe zadeya jinyin lo shiya tanda diya jayin Samir sattu Thin swamya ma wunla yao yue Pyo mao liyan ni an lao chiya ha Iye so ma ze tati ญาติโกรธเนี่ยที่ก็ชื่อโกสิญโยปิเรนะตะนี้มิมิรโจษาจินจังอาชุ่มนี่เดวิปัตตนาอลุขวินโกลุ่มนี่เดอลุขอมาตะนี้ตะนี้อสุขันนี่ก็โจษาณะลงတွင်สุขวันนี่จินอาภิญโกสิทธิ์นี่ตะนี้ตะชาสินเจมุมะยะနိုင်ก็ยะနိုင်ล่ะ ဒီရနိုင်တဲ့အလုပ်ကိုလုပ်တဲ့နေရာမှာတနေ့တနေ့ကိုယ်ကိုစင်ကြယ်အားကောင်းဖို့ကိုယ့်ကိုယ်ကိုစောင့်ရှောက်ပြီးတော့အဖြစ်ကင်းတဲ့အသည့်ကြီးကိုအမြင့်မပြတ်နှလုံးသွင်းစင်ကြယ်ပြီးရနိုင်ဖို့ဟာကိုလုပ်တဲ့အလုပ်ပေါ်မှာဝိပဿနာအလုပ်ထက်ထက်မြင့်မြင့်တည်ဖို့ဟာအမြင်အာရုံလေးတွေကိုအမြင်ရှင်းထားမယ်ဆိုရင်တော့ကိုကောင်းတယ်ပေါ့နော် သမထဆိုတဲ့အလုပ်ဒီမျက်မြင်ကိုအလေးထားတာနော်သမထကမျက်မြင်ကိုအလေးထားတာမျက်မြင်ဆိုတာကဘာလဲမေးရင်ပညာအခြေတွေအလုံးပုံသဏ္ဍာန်တွေဒေသပုံသဏ္ဍာန်တွေအဝိုင်းပုံသဏ္ဍာန်တွေအပြားပုံသဏ္ဍာန်တွေအချွန်ပုံသဏ္ဍာန်တွေပုံသဏ္ဍာန်မျိုးစုံပေါ်မှာတည်ပြီးတော့ကြည့်ရတဲ့အလုပ် တဏှီပြောရင်ပညာအာယုံမာတာအလေးထားကြည့်ရတဲ့အလုပ်ကအတုလုပ်တော့သမထအလုပ်ကမျက်မြင်ပေါ့နော်ဝိပဿနာအလုပ်ဆိုတာကဉာဏ်အမြင်ဉာဏ်အမြင်ဆိုတဲ့နေရာမှာအလုံးလည်းမပါဘူးပုံသဏ္ဍာန်လည်းမပါဘူးလေးထောင်လည်းမပါဘူးအပြားလည်းမပါဘူးအဝိုင်းလည်းမပါဘူးတဏှီပြောရင်သဘောမျှပဲပါတယ်တော့သဘောမျှ အဲ့ဒီသဘောတရားလေးကိုသာကြည့်တဲ့အလုပ်ကိုဝိပဿနာ။ဘာအမြင်ပါလိမ့်။ဉာဏ်အမြင်။ဘာအမြင်လို့။ဉာဏ်အမြင်။ဒါလို့ဆိုရင်ဉာဏ်အမြင်နဲ့မျက်မြင်နဲ့ကွာဟမှုကတော့သိကြတယ်။ကိုယ်တန်တန်ရှိတဲ့တရားလေးတွေကိုပုံသဏ္ဍာန်လေးထောင်အဝိုင်းအပြားအစရှိသဖြင့်ပုံဖော်ပြီးရှုနေရင်အဲ့ဒီဘုက္ခု မျက်မြင်နောက်ပါတဲ့အတွက်ပညာအာယုံဆိုတော့ဝိပဿနာသမထပါဝိပဿနာဆိုတဲ့အာယုံကြတော့သဘောတည်းတည်းအတိတ်အတိတ်တွေကပြောင်းလဲပြောင်းလဲပြီးဖြစ်ပြနေတဲ့သဘောတရားကိုဣရိယာပုတ်ပြောင်းလဲပဲဖြစ်ပြနေတာပဲဣရိယာပုတ်မပြောင်းလဲပဲဖြစ်ပြနေတာပဲဒီဖြစ်ပြနေတဲ့တရားတွေဒီဒါကိုလုံးတကောင်လုံးမှာပြတ်နေတယ်သမထအာယုံကြတော့အရိယာပုတ်ကြီးပြောင်းလိုက်ခြံနေကို အတိပါပြောင်းသွားပြီသူတို့ရဲ့တမာတိကြီးပြတ်သွားပြီဒါကြောင့်မလို့တမာတိကိုတီးပြီးတော့သမထအလုပ်ကြတော့ဆက်ဆက်ဆူဆူနဲ့မျက်မြင်အာယုံကိုမပြောက်ရအောင်မပြက်ရအောင်လေးတောင်ဆိုလေးတောင်ပုံလေးအဝိုင်းဆိုအဝိုင်းပုံလေးကိုပထဝီတဏ္ဏလေးပုံပေါ်ရင်ပထဝီပထဝီနဲ့အလျော့လည်းမပြောင်းအောင်အဆူလည်းမပြောင်းအောင်အာယုံလည်းမပြောင်းအောင်အရိယာပုံလည်းမပြောင်းအောင်ခိုင်ခိုင်မြင်းမြင်းနဲ့လိုက်ပြီးတော့တည်ငြိမ
လိုက်ပြီးမကြည့်ရဘူးလားကြောင်းလဲသွားတဲ့အာယုံတိုင်းစီဖြစ်ပြီးရင်အမြင်အာယုံကနေအကြအာယုံကြောင်းသွားတဲ့အမြင်အာယုံလေးချုပ်ပြောက်သွားပြီးအကြအာယုံလေးပေါ်လာတယ်ဒီအကြအာယုံကလည်းတခြားပြီးတခြားပြက်နေတဲ့သဘောလေးတွေကြောင်းကြောင်းပြောင်းပြောင်းပြီးအစာမထိုးဘူးလားအဲ့ဒီအစာထိုးတာလေးတွေကိုကြည့်နိုင်တဲ့အလုတ်ကဘာအလုတ်အမြင်ဒီဝိပဿနာလေးတွေရဲ့အပေါ်မှာဉာဏ်ရင့်ကျက်အောင်လို့ကြိုးစားခြင်းရင်သဘောတရားပေါ်မှာအမြင်ရောက်ကြိုးစားပေါ့ဝိပဿနာလုပ်တယ်ပြောပြီးသမထလို့အားထုတ်နေလို့ကတော့ဒီဘုက္ခုပင်မယုံနေရှိမှာပဲမှတ်ထားနော်ဝိပဿနာလုပ်ကိုလုပ်ပါတယ်သို့တော့သမထလို့လုပ်နေရင်ဒီဘုက္ခုပင်မယုံနေရှိအဲ့ဒီပုဂ္ဂိုလ်တွေဒီစအားထုတ်ခါစမှာတော့တည်ငြိမ်မှုလေးရတဲ့အတွက်ကြောင့်မလို့ဘလို့အနေထားကိုကောင်းစွာချမ်းသာတာတာကိန်းနိုင်လည်းမင်းရင်သမာဓိချမ်းသာတွေနဲ့နေရတယ်။အဲဒီချမ်းသာလေးကိုပဲတကယ်ချမ်းသာလို့ထင်ပြီးတော့ตาရပြီးပုဂ္ဂိုလ်ကိုအားရနေတယ်။အဲဒီပုဂ္ဂိုလ်မျိုးသည်ဘယ်တော့ပဲစကံဘွဲတွေဝင်ဝင်သမာဓိတရားလုံးရဲ့ငြိမ်းချမ်းတဲ့အရာကိုသမထအာယုံလေးပြုပြီးတော့ရှင်းတတ်နေပြီး
ဝိပဿနာလို့ကိုယ့်ကိုယ်ကိုယူဆထားတဲ့ပုဂ္ဂိုလ်ဆရာတော်ရှိကိုယ့်ဆရာသမားတွေရှိတကယ်ကိုပဲကျွတ်ကျွတ်နုံနုံနဲ့ကြိုးစားပြီးတော့ရိုးရိုးသေးသေးကျဉ်ညိုပွဲအသွင်လေးတွေနဲ့နေတတ်ထိုင်တတ်သွားတတ်လာတတ်တယ်ဆရာသမားတွေကြွယ်ရာရောက်သွားပြီဆိုရင်ရှိမှာတော့ကိုယ့်ကိုယ်ကိုယ်ကိုယ်နောက်မှာတော့တုတ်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 နဲ့ဒီလိုဖြစ်တတ်ပါလေအဲ့ဒီပုံကိုယ်တွေဒီဘာအမြင်လဲမေးရင်သမထအမြင်နေအားကောင်းနေတယ်သမထကိုဝိပဿနာလုပ်နေကြတယ်တကယ်ဝိပဿနာဆက်ကြတော့ဆရာသမားရှိတယ်ယုံနံဓမ္မဖြစ်ပျက်ကိုရှုနေတာဆရာသမားကိုရလည်းပဲယုံနံဓမ္မဖြစ်ပျက်ကိုရှုတာဖြစ်တဲ့အတွက်သူ့အသွင်ပြင်အမှုရာဟာပုံစံပြောင်းစရာလိုလားသမထနဲ့တည်ငြိမ်မှုရှိတဲ့ပုဂ္ဂိုလ်ကြတော့ဆရာသမားရှိမှတော့တကယ်ကိုကုတ်ကုတ်လေးနဲ့ကြိုးစားတယ်ကိုရရောက်သွားပြီဆိုရင်တုတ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 ်နဲ့အမှုရာတွေပါပြက်ကျန်းတန်းတဲ့အသွင်တွေပြန်ပေါ်ဆိုတော့တိတာကွဲပြားတဲ့အမှုရာဟာชานะเสร็จนี่พอมาดွားอูล่ะไอ้นี่ปกปู่นี่หาชื่อมาแล้วสิ้นใจอ๋องทุษาไหนเนี่ยพอดีวิปัตตนาญาณกูไม่ยากเกเรด้วยจังไม่รู้กวยหยอกแก่แต่คาจ้ะรอจีซ้ํามาโอ้คราวที่อนิจจาริเปี่ยงตัวแล้วนี่တော့กุตุเนี่ยมาอกุตุริเปลี่ยนซ้าทุตัวไปทําเนี่ยกูก็เตยธรรมอาทุเกเตยรินาเลยสู่ว่าบาลุถาแล้วมีหิงอกุตุริกูญ้อนนี่ล่ะบาลุถาแล้วอกุตุริกูญ้อนนี่ล่ะအဲ့တော့အကုသိုလ်တွေကိုမျောနေတာရှေ့မှာကြိုးစားနေရင်ကုသိုလ်တရားကုသိုလ်တရားတွေကအမြဲမပြတ်ပေါ်နေမှာပါတကယ်လို့သာအခုလိုရှေ့ကနေပြီးဆရာသမားရှေ့မှာတော့တကယ်ကိုပဲကြိုးကြိုးနုံနုံကြွယ်ရမှာကြတော့ကိုလို့ချင်တာလုပ်နေမယ်ဆိုရင်ဒီပုဂ္ဂိုလ်ကုသိုလ်လားအကုသိုလ်လားဒါဆိုရင်ဆန်တော့မလားအကုသိုလ်ကိုနည်းအောင်ပအောင်ဆင်းအောင်လုပ်နေတယ်ဝိပဿနာလုပ်ကအခုကိုကဝိပဿနာကိုသမထချမ်းသာလုံးနဲ့ထိုင်တဲ့အချိန်လေးဒီမှာအာရုံပြည့်တဲ့အချိန်လေးမှာဟုတ်တယ်လို့လည်းကိုယ့်ကိုယ်ကိုကျင့်တတ်ပြီးတော့ကျန်တဲ့အချိန်ဒီမှာကုသိုလ်ကုသိုလ်တရားတွေကိုစင်ကြယ်စင်ကြယ်အောင်ဟောဒီဝိပဿနာဉာဏ်ကဆောင်းရှောက်မှုပြီးပြင်ပင်းရတော့လေကိုကမှမရခဲ့ရင်အဲ့ဒီပုဂ္ဂိုလ်အမြင်စင်ကြယ်ပါမလားမစင်ကြယ်ရင်အကုသိုလ်တွေကပြန်လာအောင်ပါဒါကြောင့်မလို့စင်ကြယ်အောင်လို့ဝိပဿနာဉာဏ်လေးတွေပေါ်မှာဟောငါတို့အာရုံအာရုံဆိုတာအတိတ်အတိတ်ကြောင့်တိုင်းကရိယာပုဒ်တွေကြောင်းတိုင်းအမှုရာတွေကြောင်းတိုင်းမှာလည်းဖြစ်ပြနေတဲ့သရားတွေကိုမြင်အောင်ကြည့်ရတဲ့အတွက်ကဝိပဿနာအလုပ်ပါနာလို့သဘောပေါက်ထားရင်အမှုရာမရွေ့နေရာမရွေ့မှာဟောဒီခန္ဓာကပြတဲ့တရားဟာဖြစ်တာပြတ်တာကလွဲလို့ပြသေးလားဒါကိုမြင်အောင်ကြည့်နိုင်ရင်မစင်ကြယ်ဘူးလားစင်ကြယ်မလားစင်ကြယ်အောင်လုပ်နိုင်တယ်ညာအကုသိုလ်တွေကကိုယ်နားမှာကတ်အောင်မလားသင်ရှိခဲ့တဲ့အကုသိုလ်တွေကိုတော့မှဟောဒီမဲ့ရည်စင်ကညှောနိုင်တယ်ဆိုတာလေးကိုတော့မမိနဲ့ဒါမြင်အကုသိုလ်တွေကိုငါတို့ဘာနဲ့ညှောမလဲဆိုရင်မဲ့ရည်ညှောကြရအောင်ဘာနဲ့ညှောကြမလဲအရှုခံတရားကိုယ့်ရဲ့တဏ္ဍာမှာပြတ်တင်နေနေရပြအရှုညာ၅ပါးနဲ့လိုက်ရည်ရင်ကိုယ့်တဏ္ဍာမဲ့ခင်မကိန်းဘူးလားကိန်းရင်လောဘဒေါသမောဟလာအောင်မလားဒီအဲ့ဒီတရားလေးတွေအပေါ်မှာသိချာသဘောပေါက်ပြီးတော့တနေ့တနေ့ကိုယ့်တဏ္ဍာမှာလောဘတွေဖြစ်နေပါတယ်ဒေါသတွေဖြစ်နေပါတယ်မောဟတွေဖြစ်နေပါတယ်အဲ့ဒီတရားအလိုဆိုးတွေဖြစ်နေသမျှကုသိုလ်လားအကုသိုလ်တွေလားကဲတရားတွေအားထုတ်နေပြီအရှုခံနဲ့အရှုညာတက်နေရင်လောဘလာသေးလားဒေါသလည်းပဲမောဟလည်းပဲအမောဟကမောဟကိုအနိုင်ယူတယ်အဒေါသကဒေါသကိုအနိုင်ယူတယ်အလောဘကလောဘကိုအနိုင်ယူလိုက်တဲ့အတွက်ကြောင့်မလို့စင်ကြယ်တဲ့အတိတရားဟာကိုယ်တဏ္ဍာကိန်းသွားပြီဆိုရင်ဝိပဿနာဉာဏ်ရှိတဲ့ပုဂ္ဂိုလ်တိုင်းအကုသိုလ်တရားအနာတော်မှာမကတ်တော်ဘူးမဲ့ရည်စင်အောက်မှာမျောမသွားဘူးလားမျောသွားမလားဒီပုဂ္ဂိုလ်အပေတကားပြပြီးနိဗ္ဗာန်ရောက်ဖို့ပဲသိချတော်တယ်အဲ့ဒီတရားလေးတွေကိုကောင်းစွာသဘောပေါက်ဖို့အရေးဟောဒါတွေကိုစင်ကြယ်အောင်လုပ်နိုင်မှမျောမှာပါလားဆိုတာကိုဒီတရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဘယ်ပြည်ဌာနဘယ်လောကမှာတရင်သုံးတော်မူစဉ်ခါမှာဘယ်ပုဂ္ဂိုလ်တွေကိုကြောင်းပြုပြီးဟောတော်တာလဲဘုရားရှင်ကိုယ်တော်မြတ်ကြီးတာဝဲချီပြည်မွန်ဇေတဝန်ရွှေတောင်းတော်မှာတရင်သုံးတဲ့အချိန်အနာဘိန်တိကြီးရဲ့အိမ်မှာကျွန်မလေးပုံနာကိုအကြောင်းပြုပြီးဟောခဲ့တဲ့တရားလို့မှတ်ထားပါဘာတို့အကြောင်းပြုကျွန်မလေးပုံနာတတိကြီးရဲ့အိမ်မှာကလည်းကျွန်မ96ယောက်တောင်ရှိနေပြီအဲ့ဒီကျွန်မလေးမွေးတဲ့နေ့ဟာကျွန်တရားပြည့်တဲ့နေ့မို့လို့သူ့ကိုပုံနာလို့အမည်ပေးလိုက်တာမြန်မာလိုပြန်ရင်မတ်ပြေလို့ခေါ်တယ်ပေါ့အဲဒီပုံနာကျွန်မလေးမွေးပါလာ
ဒီပုံနာကျွမ်းမာလေးကဟောဒီဂေါတမမြတ်စွာဘုရားလက်ထံမှာကျွမ်းဘဝလာဖြစ်တာသူကဘယ်ကနေလာခဲ့တဲ့လဲမြင်အတိတ်ရှေ့ခါဝိပတိမြတ်စွာဘုရားပွင့်တဲ့အချိန်တွေကအလောက်တော်များမျိုးစေ့ကောင်းအောင်ဖြည့်စည်းခဲ့တဲ့လဲမြင်ဝိပတနာဘုရားရှင်လက်ထံမှာအမျိုးကောင်းသမီးဖြစ်တရားနာရတဲ့အခါမှာမြင့်မြတ်တဲ့ဘိက္ခုနီမကွာကိုစားရခဲ့တယ်အဲ့ဒီဘိက္ခုနီမကွာကိုရခဲ့တဲ့အခါမှာတရားဓမ္မတွေကလည်းပဲသူ့မှာကသီလတရားတွေလည်းကောင်းစွာဖြည့်စည်းတယ်ဘာသန္တဗဟုသတတွေကိုလည်းကြွကြွဝဝနဲ့ဖြည့်စည်းတယ်ပိဋကသုံးပုံမှုံုံဆောင်နိုင်တယ်တရားတွေကိုလည်းပဲကောင်းစွာအများနားလည်အောင်ဟောပြောနိုင်တဲ့ဓမ္မကရိကကောင်းဝိပဿနာတရားတွေကိုလည်းရှင်းချင်ကြိုးစားနေတဲ့အကျင့်မြတ်ကြီးတဲ့ပုဂ္ဂိုလ်အလွန်ကိုမြင့်မြတ်ချက်ကန်းကြတဲ့အတ္တိတရားပိုင်ခြင်းဆိုရင်မမှန်ဘူးလားဘုရားလက်ထက်မှာသွားဆုံးတာနော်ဝိပတိဘုရားလက်ထက်မှာအတ္တလောအချိကိုပြည့်စုံတဲ့ဘိက္ခုနီမလေးငါသာလျင်တူတယ်ငါသာလျင်တက်တယ်ငါသာလျင်ဟောတတ်ပြောတတ်တယ်ဆိုတဲ့ခေါင်းဆောင်လာတဲ့မာနဆိုတာကကုသိုလ်လားအကုသိုလ်လားတစ်ဖက်မှာတော့သူစူးစမ်းခဲ့တဲ့ပိဋကသုံးပုံဆောင်နိုင်တာတွေဗာတန္တဗုဒ္ဓတာတွေပြည့်စုံတာတွေသီလတရားတွေစင်ကြယ်တာတွေတရားဓမ္မတွေကိုလည်းဟောပြပြတတ်တဲ့ဓမ္မပရိကာကောင်ဖြစ်နေတာတွေအချင်းမြတ်တွေသိပြီးတော့ကြိုးစားနေတာတွေဟာစင်ကြယ်တဲ့ကုသိုလ်တရားတွေတစ်ဖက်မှာအမကောင်လားအဲ့ဒီဟောတတ်ပြောတတ်မှုအပေါ်ပညာတတ်မှုအပေါ်မှာငါသာတော်တယ်ငါသာတတ်တယ်ငါသာဟောနိုင်တယ်ဆိုတဲ့အဲ့ဒီတန်ခါးတဲ့ငါပြီးတော့ထောင်သွားတက်ကြွနေတာကဘသူပါလိမာနာတရားအဲ့ဒီမာနာတရားစီကိုယ်စိတ်ကိုလာပြီးတော့နှောက်ရှက်တယ်ဆိုကြတဲ့ကစင်ကြယ်တဲ့စိတ်ကုသိုလ်တရားတွေထုံမွတဲ့စိတ်မှာအာဟုတုလေးအနောက်ခံရတာဟုတ်ကောဟုတ်ကလားဒီအာဟုတုလေးအနောက်ခံရတဲ့အတွက်ကြောင့်မလို့အဲ့ဒီဘဝမှာဘလောက်ကြိုးစားနေလဲတရားမရခဲ့ပါဘူးဘသူခံသွားလို့မာနတရားအာဟုတုဝင်နောက်သွားတဲ့အတွက်ကြောင့်မလို့ဝိပတိမြတ်စွာဘုရားလက်ချက်မှာသူဒီတရားသူတရားမြတ်ဒီမရရှာပါဘူးသို့တော်လည်းပဲမျိုးစီတော့ကောင်းအောင်မလုပ်ခဲ့ဘူးလားဒီကနေပြီးတော့ဝိပတိမြတ်စွာဘုရားပြိဋိနိဗ္ဗာန်ပြုပြီးသွားပြီတို့တို့ပြောရင်နောက်တစ်ခါတိခိမြတ်စွာဘုရားပေါ်လာပွင့်လာတိခိမြတ်စွာဘုရားပွင့်တဲ့အချိန်ခါမှာလဲမျိုးကောင်းမင်းမင်းမှဖြစ်တာပဲအမျိုးကောင်းသမီးတွေဖြစ်တယ်ဘုရားနဲ့တွေ့တယ်ဘုရားဟောတဲ့တရားကိုနာရတယ်အဲ့ဒီမှာလဲပဲဘိက္ခုနီမဘုရားထပ်ရတယ်ဘိက္ခုနီမဘုရားထပ်ရပြီးတော့အရင်တုန်းကဖြစ်စည်းခဲ့တဲ့အချိန်ပဲပိဋကတုံးမုံနှုတ်ဝန်ဆောင်နေတယ်တရားတွေသင်ကြံတဲ့သီလတရားတွေပြည့်တဲ့ဘာသနာပုဒ်တရားတွေပြည့်စုံတဲ့အဟောကောင်းအပြောကောင်းတဲ့ဓမ္မပရိပါကောင်းဆိုတော့တစ်ဖက်ကခြုံထားတဲ့ကုသိုလ်တရားစောအားကလာပြီးတော့အကျိုးမပေးဘူးလားအဲ့ဒီအကျိုးပေးတယ်လို့ပဲတစ်ဖက်ကလည်းပဲငါသာတော်တယ်ငါသာတတ်တယ်ငါသာဟောပြောနိုင်တယ်ဆိုတော့ဘယ်သူလာပြန်လို့ကုသိုလ်လားအကုသိုလ်လားအကုသိုလ်ကဝဲဝဲနှောက်နေတာတကယ်တမ်းဆိုရင်စူးစမ်းနေတဲ့အရာလေးကဝိပဿနာအသိဉာဏ်လေးပေါ်မှာဟုတ်ပြီပေါ်လာတဲ့ငါသာတော်တယ်ငါသာတတ်တယ်ဆိုတာလည်းအရှိကံနော်ဖြစ်ပြီးရင်မပြတ်ဘူးလားမပြတ်ပါဘူးသို့တော်လည်းသူကအဲ့ဒီအပေါ်မှာအဝိဇ္ဇာကလည်းဖုံးပွားပြီးတော့ဟောဒီဉာဏ်ကလည်းပဲကောင်းစွာဖြည့်ရှင်းနိုင်တဲ့အသည့်ကိုအရမယူပဲသွားသဘောကျကျင့်တတ်မိတဲ့အတွက်ကြောင့်မလို့ဒီမာနရဲ့အောက်မှာအနောက်ရှက်ခံရတာကိုမပယ်ရှင်းမင်းနဲ့လက်သက်မွေးလိုက်တော့သိခင်မြတ်စွာဘုရားလက်ထံမှာလည်းအဲ့ဒီမာနနောက်ရှက်တဲ့အတွက်ကြောင့်မလို့တရားသူမရပြန်ဘူးအဲ့လိုနဲ့ဝိတ္တကူမြတ်စွာဘုရားပွင့်လာတယ်။ဝိတ္တကူမြတ်စွာဘုရားပွင့်လာတော့လေအမျိုးကောင်းသမီးဖြစ်တယ်။ဘိက္ခုနီမဘုရားကိုတရားနာလိုက်တော့ရပြန်တယ်။ကဲဘုရားသုံးစုမကူပါဘူးလား။ဘုရားသန္တနာမှာမြင့်မြတ်တဲ့ဘဝတွေကြီးရရှိသွားတယ်။အဲ့လိုရရှိသွားပြီးတစ်ဖက်ကသူထုံခဲ့တဲ့ကုသိုလ်တရားတွေကအပြည့်ပြန်ဖြည့်ပြီးလာနိုင်တယ်။အဲ့ဒီဖြည့်စည်းနိုင်မှုအပေါ်မှာသူတော်သူတတ်သူဟောနိုင်တယ်ဆိုတဲ့မာနကလည်းမကြိုးဘူး။ပြန်ပေါ်နေတယ်အဲ့လိုဆိုရင်မာနအကုသိုလ်ကခံမလားခံရမလားအကုသိုလ်တရားတွေကိုမမျောနိုင်သမျှဟန်တာနှောက်ရှက်ဟာကိုသွားရမယ်လမ်းပျောက်ခဲ့တာပဲနော်တကယ်ကိုစူးစမ်းကြည့်ကြအထုတ်ခဲ့တဲ့ဆွမ်းအားတတိရည်သူ့မှာအပြည့်ရှိသို့တော်လည်းပဲဒီဘက်ကမာနကိုမချုံနိုင်ဟောဒီမာနတွေကိုအကုသိုလ်တရားတွေကိုဆင်သွားအောင်မမျောနိုင်တဲ့အတွက်ကြောင့်မလို့အခိုက်အတန့်အခက်ခဲလေးဖြစ်သွားတာကတရားသူရဲ့ဝိညာဉ်ပါလေအမြင်ဝိတ္တုမြတ်စွာဘုရားလက်ထက်လည်းရတာရပါဘူး။ဟိုဘုရားရဲ့အဆူဆူပွင့်ခဲ့ပါသည်သူသည်တကယ်ကိုမုံမြတ်ချက်တန်းကြတဲ့ဘိက္ခုနီမဘုရားအမြတ်စားကြည့်ရခဲ့သလို
ပိဋကသုံးပုံကိုနှုတ်ကိုဆောင်နေအောင်လဲကျွမ်းကျင်ခဲ့တယ်။တရားဓမ္မတွေကိုလည်းအဟောကောင်းအပြောကောင်းတွေရရှိခဲ့တယ်။သီလတရားလည်းဖြစ်စည်းခဲ့တယ်။ဘာသာနာပုဂ္ဂိုလ်လည်းပြောเสียမှာမလိုဘူး။တရားလည်းပဲအားထုတ်ထားတဲ့ဝိပဿနာအဖြစ်နေပါမရှိဘူးလား။ရှိပါဘူး။မျိုးစေ့တွေမှာတကယ်အပြည့်ပါနော်။အဲ့ဒီမျိုးစေ့တွေကောင်းနေတာတော့မှတကယ်ထွန်းထွန်းပေါက်ပေါက်နဲ့ဖြစ်တဲ့မြင့်မြတ်နိဗ္ဗာန်တိုင်းစိုက်နိုင်တာကိုဘယ်သူဟန့်တားနေတာတော့။ရှိပါဘူး။ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာ။ဒါတော့ကုသိုလ်တွေဆင်ကျင်နေတဲ့အခိုက်အတန့်မှာအကုသိုလ်ဝင်ခွင့်ရလားမရဘူး။သို့တော်လည်းပဲငါသာတော်တယ်ငါသာတတ်တယ်ဆိုတဲ့အဲ့ဒီမာနကြတော့ဟောမမြင်အောင်ဖုံးပလိုက်တဲ့အတွက်ကြောင့်မလို့ပယ်ရှင်းနိုင်တဲ့သတ္တိသူ့တန်တန်မပေါ်တော့အခက်ခဲအနောက်ရှက်တွေကဒီတစ်ခုကကိုယ့်ကိုနှောက်သွားလိုက်ချာ။ကာကုတ္တမြတ်စွာဘုရားပြွင့်တဲ့အချိန်မှလည်းပဲသူပြန်ပြီးတော့တခါဝိသုဒ္ဓမြတ်စွာဘုရားလက်ထံမှာလည်းမရဘူးနော်။ကကုသမြတ်စွာဘုရားပွင့်တယ်ပွင့်တဲ့အချိန်ကမှလည်းအဲ့ဒီမှာမျိုးကောင်းမင်းသမီးဖြစ်တဲ့ဘိက္ခုနီမဘုရားကိုတရားနာတော့ပြန်ရတယ်ပြန်ရတဲ့ဘက်ကကုသိုလ်တရားကလည်းပြည့်စုံတယ်တစ်ဖက်ကလည်းအဲ့ဒီမာနတရားကပြန်ပေါ်ပြန်တယ်ကဲပေါ်တယ်ဆိုတော့အနောက်ဆက်မရှိပြန်ဘူးလားမရှိပါဘူးဘယ်သူနောက်ဆက်တာလဲမရှိပါဘူးအာကုသိုလ်တရားဆင်အောင်မလုပ်နိုင်တော့ဒုက္ခမြင်ရတာကကုသမြတ်စွာဘုရားလက်ထက်လည်းမရပြန်ဘူးနောက်တစ်ခါကောနာကုံမြတ်စွာဘုရားပွင့်ပြန်တယ်ကောနာကုံမြတ်စွာဘုရားတစ်ချက်မှလည်းပဲပြည့်စုံတဲ့ဘုရားကိုပြန်ရတယ်တူတူပြောရင်ဘိက္ခုနီမပြန်ဖြစ်တယ်ဒီအတိုင်းကုသိုလ်ဘက်ကလည်းစုံတယ်တစ်ဖက်ကလည်းအကုသိုလ်မာနကပြန်နှောက်ရှစ်တယ်ဒါကြောင့်မလို့ကောနာကုံမြတ်စွာဘုရားလည်းလက်ချက်မှလည်းသူမရပါဘူးဘယ်နှစုရှိသွားလဲနောက်ကတ္တပမြတ်စွာဘုရားပွင့်ပြန်တယ်ကတ္တပမြတ်စွာဘုရားတစ်ချက်မှလည်းပဲသူဒီလိုပဲအချင်းကြီးကောင်းလောက်အောင်ကိုကုသိုလ်တရားဘက်ကဆင့်ကျဲတယ်အဲ့ဒီဆင်ကျဲတဲ့ကုသိုလ်တရားတွေပြည့်ခဲ့တဲ့တစ်ဖက်ကမာနကမလျော့ပြန်ဘူး။အဲ့ဒီမာနထောင်သွားမှုကိုနှိမ်နှင်းနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒီကွာမှလည်းတရားမရဘူး။ဒါတော့မြင့်မြတ်အချက်တန်းကြတဲ့ဘဝတွေဒီပဲမဆန်ခင်ရဘူးလား။မဆန်ပါဘူး။အဲ့ဒါလို့ပြည့်စုံတဲ့ဘဝကိုရရှိတာဒီမျိုးစေ့စုံလို့မှတ်တာ။ဘာလဲတော့မျိုးစေ့စုံလို့ယောသိစုံလို့လည်းပဲသူဒီဘုရားအဆုစုနဲ့လည်းတွေ့ခဲ့ရတယ်ဘုရားအဆုစုကိုဖူးရတယ်ဘုရားအဆုစုလက်ထက်မှာအမြတ်သဗ္ဗေကုဏီမဘဝကိုရခဲ့တယ်ဟောပိဋကသုံးပုံနှုတ်ပုံဆောင်နိုင်တယ်သီလတရားတွေပြည့်စုံတယ်ဘာသာနာပုဂ္ဂိုလ်တွေပြည့်စုံတယ်အဟောကောင်းအပြောကောင်းဓမ္မတိကကောင်းဒါလောက်အထည်ပြည့်စုံတဲ့ဘဝကိုရခဲ့ပင်တဲ့တစ်ဖက်ကဘသူကကောင်းထောင်လာတာသူ့ကိုမချိုးနိုင်သူ့ကိုလည်းပဲဟောဒီအကုသိုလ်တရားတွေနဲ့မျိုးအောင်မမျိုးနိုင်တဲ့အတွက်ကြောင့်လို့ဒုက္ခပေးလိုက်တာဖရားတွေ6စုတော့ပွင့်ခဲ့ပါပြီအဲ့ဒီ6စုရဲ့လက်တွင်းမှာသူဒီမကြွဖဲနဲ့အခုကြည့်စမ်းဂေါရမမြတ်စွာဘုရားလက်ထက်ရောက်ရှိလာပြီကျွန်မလေးသွားဖြစ်နေတယ်ပါသွားဖြစ်တယ်ကျွန်မလေးပါဘာအောစရာသိကောင်းနေတော့ယနေ့လောကမှာသာသနာတော်နဲ့စုံရဲ့စုံရဲ့ဆိုတာဟာအလွန်ကိုအဖို့တန်တဲ့မျိုးစီကောင်းကြီးရှိလို့ပါမျိုးစီကောင်းရှိတယ်သူ့မှာမျိုးစီကမစုံတာမဟုတ်ဘူးစုံနေဘသူကနောက်ဆက်နေတယ်မင်းမာနာလောကမှာမရဘူးရတယ်ဆိုတာကမျိုးစစ်စုံနာမစုံနာကပိုင်းခြားပြနေတယ်။ဒါမြင်မျိုးစစ်ကိုလည်းမှတ်ထားဝိဇ္ဇာနဲ့စရဏပြောလိုက်ပါဝိဇ္ဇာမျိုးစစ်ရဲ့စရဏမျိုးစစ်ရဲ့ဘယ်နှမျိုးဖြစ်ရမိမိတို့မှာဖယားအဆုစုနဲ့ပွင့်သာသနာ့တွင်ရဲ့စုံတရားကောင်းတွေကိုနာရတဲ့အခါမှာခေါ်ကြတဲ့တရားကတခြားလားသစ္စာတရားလားသစ္စာတရားအဲ့ဒီသစ္စာတရားတွေကိုခေါ်ပြပါသည်ဒီသစ္စာတရားတွေကိုခေါ်ပြပင်တဲ့သစ္စာတရားတွေကိုမနာနိုင်တာသစ္စာတရားတွေကိုဘလောက်ခေါ်ခေါ်နားမဝင်တာသည်မျိုးစိအကြောင်းသိထားရင်ကိုကောင်းပါလေဘာအကြောင်းအမြင်မျိုးစိတွေစုံမစုံသူလားဟောဒီပြစ်စုံပါမှာကြုံနေရတဲ့ဘဝနဲ့အတိတ်ကလာခဲ့တဲ့နန်းလေးကိုပေါင်းစားပြီးတော့အကြောင်းအကျိုးဆက်သွယ်ပြရင်မျိုးစစ်ဆိုတဲ့နေရာမှာဒါနရယ်သီလရယ်သမထရယ်လို့သုံးမျိုးသည်အဲ့ဒီပြုတဲ့ကုသိုလ်မှန်သမျှဟာစရဏမျိုးစစ်ဘာမျိုးစစ်ဒါနတွေပြုနေတာဘာမျိုးစစ်ချနေတာသီလတွေပြုနေတာသီလတွေစောင့်နေတဲ့သမထတွေပွားနေတာကစရဏမျိုးစစ်ချနေတာအဲ့ဒီသရဏမျိုးတွေချတဲ့ပုံကိုတိုင်းပြီးအတိတ်ကအဲ့ဒီမျိုးစိပါခဲ့ရင်ဟောဒီပြစ္ဆုတ်ပံမှာသာသနာတော်နဲ့စုံမယ်လို့မှတ်ထား။ဘာနဲ့စုံ?ဝိသေယဝိဇ္ဇာမျိုးတွေဆိုတာကအခုကိုစူးစမ်းနေတဲ့ယုံနံဓမ္မတွေပေါ်မှာရှုမှတ်ပွားများအားထုတ်နေတဲ့ဝိပဿနာအလုပ်။အဲ့ဒီဝိပဿနာအလုပ်ကိုလုပ်ခဲ့တဲ့ပုံကိုအတိတ်ကမျိုးစိပါခဲ့ရင်ဟောဒီပြစ္ဆုတ်ပံမှာ
tuye tanda ma khanda a chang kho yin na le paritadung ma chang le kho yin nyan yak kwa le shin kwa le tissa chang le kho yin le be thu twin ti le a ti myu le paw la le da chang khanda ko pyan sai ti le so yin tuye tanda ma kho tha le atai ko shin shin le ne ma nyan u la ma nyan la ba myu si ba lo atai ga a ri myu si na khu long ko shin si le de nyan ma အခုဒီကြုံမာလေးအတိတ်အကြောင်းအရာကိုပြန်ကြည့်လိုက်တော့မျိုးစီတွေမဆုံးရဘူးလားသာသနာတော်ကြီးနဲ့ပဲစုံခဲ့ပါတယ်ဘုရား6စုတိုင်းတိုင်းအခု9စုရောက်လည်းပဲသာသနာနဲ့လာမဆုံးဘူးလားမျိုးစီစုံလို့ဟုတ်သလားအဲ့တော့သာသနာတော်နဲ့စုံပြီးတော့သူဒီတရားဓမ္မတွေကိုအာမထုတ်ဘူးလားဘာကြောင့်တရားမရတာမာနခံနေလို့ပါမျိုးစီမစုံလို့မဟုတ်ဘူးနော်ဒီလိုဆိုရင်အဲ့ဒီမျိုးစိတ်လေးနဲ့ဟောဒီကရောက်တဲ့ဘဝလေးနဲ့အနေထားရှေ့သွားရမယ့်ခရီးလေးကိုအနည်းငယ်အကြောင်းကျိုးလေးဆက်ပြီးတော့ပြရင်ဝိဇ္ဇာမျိုးသားဝိဇ္ဇာမျိုးသားရှိခဲ့ပါရှိခဲ့ပါချုပ်ရှာစရဏမဲ့သူသည်ချုပ်ရှာစရဏမဲ့သူသည်နောက်နောက်အခါနောက်နောက်အခါသာသနာသာသနာဘေခာမရောက်ကြည်ဘေခာမရောက်ကြည်ဝိဇာမျိုးသားဝိဇာမျိုးသားရှိခဲ့ပါရှိခဲ့ပါချုပ်ရှာစရဏမဲ့သူသည်ချုပ်ရှာစရဏမဲ့သူသည်နောက်နောက်အခါနောက်နောက်အခါသာသနာသာသနာဘေခာမရောက်ကြည်ဘေခာမရောက်ကြည်သိချမှတ်တာဒီစကားတခုမိမိတို့အတိတ်ကဝိဇ္ဇာမျိုးစေ့တွေကိုအကောင်းစွာနဲ့ပရမတ်တန်ပြီးတော့အယူတန်စွာနဲ့ကျင့်ကြံခဲ့လိမ့်မယ်။ဒါပေမဲ့သူ့မှာဒါနတွေကိုပယ်ရင်သီလတွေကိုပယ်ရင်သမထတွေကိုပယ်ရင်သရဏတွေမရှိဘူး။အဲ့ဒီသရဏတရားမရှိခဲ့ဘူးဆိုရင်ဒီပုဂ္ဂိုလ်ဒီဘာနဲ့တူလဲမေးရင်ငှက်တယ်မှာဆိုရင်သရဏဟာအတောင်နဲ့တူတယ်။သရဏဟာဝိဇ္ဇာကမျက်လုံးနဲ့တူတယ်လူဒီမှာဆိုရင်အဲ့ဒီဝိဇ္ဇာဒီမျက်လုံးနဲ့တူတယ်လို့ဆရဏကခြေထောက်နဲ့တူတယ်အခုသူ့မှာကဝိဇ္ဇာတော့ရှိတယ်ဆရဏပါလားပါပါမျက်လုံးတော့တက်ပါတယ်သူ့မှာအတောင်မရှိဘူးမှတ်ဆိုရင်အတောင်မရှိရင်လူရပြန်လို့ရမလားမရပါဘူးလူဆိုရင်ခြေထောက်မရှိတဲ့အတွက်လူရသွားလို့ရမလားမရပါဘူးတမ်းကြီးရင်ဆရဏမပါရင်သာသနာနဲ့လွဲမှာပဲဆရဏမပါရင်မိမိတို့ရဲ့တန်ကြမှာစရဏမျိုးသားစရဏမျိုးသားရှိခဲ့ပါရှိခဲ့ပါချုပ်ရှာဝိဇ္ဇာမဲ့သူသည်ချုပ်ရှာဝိဇ္ဇာမဲ့သူသည်စရဏမျိုးသားစရဏမျိုးသားရှိခဲ့ပါရှိခဲ့ပါချုပ်ရှာဝိဇ္ဇာမဲ့သူသည်ချုပ်ရှာဝိဇ္ဇာမဲ့သူသည်နောက်နောက်အခါနောက်နောက်အခါသာသနာသာသနာရောက်တာရောက်ပေမည်ရောက်တာရောက်ပေမည်နောက်နောက်အခါနောက်နောက်အခါသာသနာသာသနာရောက်တာရောက်ပေမည်ရောက်တာရောက်ပေမည်သူကြတော့အတိတ်ကသရဏတွေဖြည့်ခဲ့တယ်ဘာမပါဘူးဝိပဿနာလုပ်ပြီးမလုပ်ခဲ့ဘူးဉာဏ်လုပ်ကိုမလုပ်ခဲ့ဘူးဒါကြောင့်မလို့သူဒီတဲ့ဟောဒီပစ္စုပန်မှာသာသနာနဲ့တော့စုံနေဘသူကပြရစရဏစရဏကိုလုတ်ခဲ့ရင်သာသနာနဲ့စုံနေသာသနာတွင်ကိုရောက်နေသို့တော်ဝိဇ္ဇာမျိုးစိမပါတဲ့အတွက်ကြောင့်မလို့မျက်လုံးမပါရင်အကန့်ပေါ်တော့ကန့်နေတဲ့ပုဂ္ဂိုလ်သစ္စာပြလဲမြင်မလားမြင်ပါဘူးခန္ဓာအကြောင်းပြောလဲသိမလားမြင်ပါဘူးရုပ်နာအကြောင်းကိုပုံဖော်ပြလဲပဲမသိဘူးအဲ့ဒါအကြောင်းမလို့ရောက်တာရောက်ပြီလေဟိဖျားကိုတက်ဆုံးတိုင်းဖူးရမယ်တရားတွေကိုကောင်းစွာနာရမယ်အဲ့ဒီပုဂ္ဂိုလ်သစ္စာဉာဏ်နဲ့မရဘူးဘာမရဘူးတမင်းနိဗ္ဗာန်နဲ့ဝေးပြီပေါ့သာသနာနဲ့စုံတော့စုံပါတယ်သရဏမျိုးဖြစ်ရှိလို့သစ္စာလင်းတော့မရနိုင်ဘူးဝိဇ္ဇာမျိုးတော့ရှိတယ်သရဏမရှိခဲ့ရင်လည်းသာသနာနဲ့လွဲဖို့လွဲအောင်ပါအခုမိမိတို့ကသာသနာနဲ့မဆုံးဘူးလားဆုံးပါဘူးသာသနာနဲ့ဆုံးတဲ့အခုသစ္စာတရားတွေနာရတယ်ခန္ဓာအကြောင်းနာရတယ်ဝိပဿနာအကြောင်းတွေကိုခန္ဓာညောရှင်းပြတယ်ကဲကိုကကြည့်တော့မသိဘူးလားသိသိတယ်ဆိုရင်ကိုယ်တန်တန်မှာဘယ်သူမှမမြင်နဲ့မျိုးစစ်ဆုံးခဲ့ပြီအားဆုံးခဲ့သရဏမျိုးသာရှိပြီးတော့ဝိဇ္ဇာမျိုးမရှိတဲ့ပုဂ္ဂိုလ်ဘယ်တော့ဟောဘယ်တော့ပြောနားလေပြောပြီးတော့တကယ်သဘောပေါက်ဘူး
တခေညာရောက်အောင်မကြည့်တတ်ဘူးအဲ့ဒီပုဂ္ဂိုလ်ဉာဏ်မပါရင်ဘလို့မှကိုကိုတန်တန်မှာဟောရီတဏ္ဍကိလေသာတွေအကုသိုလ်တရားတွေကိုစင်အောင်မြောက်အောင်ဘရောမှာမလုံနိုင်ဘူးမလုံနိုင်ရင်သံသရာမရှိဘူးလားရှိဦးမှာအပယ်လေးပါးကတက်ပယ်လမ်းမြင်မှာမလားအေးယနေ့အပယ်လေးပါးကလည်းတက်ဖို့ဟောရီသံသရာကလည်းလွတ်ဖို့အတွက်အကုသိုလ်တရားတွေကိုဘာနဲ့မျောမလဲဆိုတဲ့ဇာတ်လေးကိုယနေ့မမိနဲ့နော်အခုကိုကတရဏလည်းပဲပြည့်စုံတာကသံသရာနဲ့စုံတာကတော့သိချာလို့ဝိဇ္ဇာမျိုးတိပမ္ပါဆိုတာကဟောဒီတရားတွေကိုနာလို့ရနေတယ်ခန္ဓာညာဆိုင်ပြက်လို့သိနေတယ်အဲ့ဒီအသည့်တွေရနေပြီဆိုရင်ဒီပုဂ္ဂိုလ်ကြီးမဆုံးလားဆုံးနေတာဟုတ်ပါဘူးကိုကမြင့်မြတ်တဲ့ဘုရားကိုယ်တော်ဘလို့မှအခြေအနေမပြေလို့မရောက်ခဲ့ပင်နဲ့အခုကြည့်စမ်းဖျား၆ခုတိုင်တိုင်မှာမြင့်မြတ်တဲ့ဘုရားကိုရောက်ခဲ့တော်လဲမာနာတရားကိုမချိုးနိုင်ခဲ့တဲ့အတွက်ကြောင့်မလို့အခုတော့ဖျားရှင်ဘောဓမမြတ်စွာဘုရားလက်ချက်မှာကျွန်မာလီသွားဖြစ်ရတယ်ပါသွားဖြစ်ရအဲ့ဒီကျွန်မဖြစ်တာကမာနာကြီးလို့ဖြစ်ရတာ။ဘာဖြစ်တဲ့မာနာကြီးရင်ကျွန်ဖြစ်တတ်တယ်ဆိုတာမမိနဲ့နော်။ဘာကြီးရင်အေးမာနာကြီးရင်ကျွန်ဖြစ်တတ်တယ်ဟောဒီထုံထားတဲ့အထုံကလည်းအိုးအားကောင်းတဲ့ခြားဘဝဝိပတိမြတ်စွာဘုရားတဲ့ကထုံခဲ့တဲ့အထုံမာနာတရား။တစ်ဖက်ကလည်းပဲကုသိုလ်စွမ်းအားတွေကလည်းဟောတတ်ပြောတတ်တဲ့စွမ်းအားတွေပြိတ္တကတော့မမုံနှုတ်ကောင်းဆုံးရတဲ့စွမ်းအားတွေကလည်းတတ္တိကအားကောင်းနေ။အဲ့ဒီအားကောင်းတဲ့အတွေ့အကြုံမလို့သူ့မှာမြင့်မြတ်တဲ့ဘဝတွေကိုဖရာ၆ခုမှာကောက်စွာရခဲ့ပြီးပြီ။ဟောအခုနောက်ဆုံးဘဝကြတော့ဘာဖြစ်ကျွန်မဖြစ်။ဒါမြင်အာဟုတို့ရဲ့အကျိုးပေးဖို့သူမခံရဘူးလား။ကုသိုလ်တွေရဲ့အကျိုးပေးဖို့မဆန့်ခဲ့ရဘူးလား။အခုနောက်ဆုံးဘဝရောက်သွားပြီ။နောက်ဆုံးဘဝရောက်တဲ့အချိန်ကျတော့ကျွန်မလေးသွားဖြစ်နေကြတယ်။ကျွန်မဆိုတာရေခတ်ကျွန်မကြီးဖြစ်နေတာအဲ့ဒီမှာလည်းပဲဘုရားတွေကိုကူရတယ်တရားတွေကိုနာရတယ်သူ့ရဲ့အတိတ်ကမျိုးတိတွေကကောင်းစွာပြန်ပြီးတော့ဖွင့်ထွန်းလာတော့သူ့မှာဟောတတ်ပြောတတ်တဲ့အလိကျင်တွေကရှိတယ်ရေခတ်ကျွန်မဆိုတော့ဆောင်းပင်ကြီးမှာချမ်းချမ်းစီစီသွားပြီးတော့ရေခတ်တာဂင်္ဂာကြီးညစ်နေမှာဂင်္ဂာမြစ်ထဲရေစင်းခတ်တဲ့အခါကျတော့အဲ့ဒီမနဲ့ဆောဆောစီစီမှာပုံနာကြီးတယောက်ကလည်းဂင်္ဂာမြစ်ထဲတဲ့ကိုဆင်းပြီးတော့မှငုံလိုက်ပေါ်လိုက်ငုတ်လိုက်ပေါ်လိုက်လုံနေတာအဲ့ဒါကိုမြင်တော့ဩဒီပုံနာကြီးကြည်စမ်းတဲ့ဒါတော့ချမ်းချမ်းစီစီငါမှကတော့အလုတ်ရှိလို့သာလုံနေရတာဟောဒီလောက်ချမ်းတဲ့ရေကိုငါပဲခံကြမှာမလဲလောက်အေးတဲ့ရေကိုငါပဲချစ်ကြမှာမလဲငါကတော့ဝိတရားအလုတ်ရှိလို့ကြုံလို့မလို့ငါကရေခတ်ကြုံရေလုတ်ဒီခတ်တဲ့လူကိုငါလုတ်ရမှာဒီပုံနာကြီးကြည်ရတာကအသွင်ပြင်းကလည်းတကယ်ကိုပဲသခင်မှာဘဒုမြန်ကြောက်လို့ဘဒုကခိုင်းလို့ငုတ်လိုက်ပေါ်လိုက်လုံနေရပါလေသူကြည့်တော့လေတကူလုံးစက်ကြုံနေပြီမိတွေကလည်းခိုက်ခိုက်ဆုံးအောင်လို့ချမ်းနေတယ်အဲ့ဒါလောက်အထိဒုက္ခဆင်းရဲခံနေတာဘဒုမြန်ကြောက်လို့လေသူကတိတိကြီးနဲ့နှံ့ပြီးတော့စကားမေးတာအသင်ပုံနာတဲ့အသင်ပုံနာဟာကျမကတော့ရေခတ်ကြုံမို့လို့အလုတ်ဝတရားရှိလို့လောက်ပါတယ်ရေအေးလုံးလုံးချိတော်မချိခြင်းမကိုင်းတော်မကိုင်းခြင်းမအတင်ပုံနာကြီးကြတော့လည်းပဲကြည်ရတာသခင်နဲ့တူပါရဲ့အခုတော့ရေထဲမှာဆင်းပြီးတော့ငုတ်လိုက်ပေါ်လိုက်နဲ့တကူလုံးမှလည်းခက်ခိုက်တုံနေပြီးမိတွေကလည်းအထက်အမင်းနဲ့အောင်မေးရိုက်နေပြီးအဲ့ဒါတော့အချစ်ကိုဖြစ်နေတဲ့နှင်းကဘလောက်ဒုက္ခဆင်းရဲကြည်တယ်အောင်လို့ဟောဒီချမ်းချမ်းစီးတဲ့မှာအေးလာတဲ့ဟောဒီဆောင်းလင်းကြည်တဲ့မှာရေထဲဆင်းပြီးတော့ဒုက္ခခံနေတာဘသူကြောက်လို့လေဘသူခိုင်းလို့လေမိတော့နောက်ကလည်းပဲသူတို့တွေကတွေ့ကြမြင်ကြတာမကြမကြဆိုတော့ခင်လက်ခင်တဲ့သဘောလေးရှိနေပါလိမ့်မယ်။အဲ့ဒီမှာပုံနာကြီးကနေဟဲ့ပုံနာ။နင်ကငါတို့ပုံနာတွေကအခုလိုရေထဲကိုဆင်းပြီးတော့ရေချိုးတဲ့ရေစင်းနေဆိုတာငါတို့လုပ်ခဲ့တဲ့အကုသိုလ်တွေကိုရေမျောနေတာ။ဘာလို့ထားလဲ။ပုံနာတွေကအကုသိုလ်တွေကိုလုပ်ပြီးရင်ဘာနဲ့မျောတော့ကဲယနေ့မိမိတို့ကဟောဒီအာဟုတို့တွေလုတ်ခဲ့တဲ့ညကိုအခုဘာနဲ့မျောမှာမဲ့ရည်စင်နဲ့မျောမှာကြွားတယ်နော်သူတို့ကမသိဘူးကိုအဲ့တော့ခင်းကမြည်ရည်နဲ့မျောပြီဆိုရင်ဟောဒီလက်သမားအာဟုတို့တရားတွေဒီကင်းစင်ပပျောက်ပြီးရည်နဲ့မျောကုန်တဲ့အတွက်ကြောင့်မလို့သူတို့မှာကုသိုလ်ပဲကြံတော့တယ်အဲ့ဒီကုသိုလ်ပဲကြံတဲ့အတွက်ကြောင့်မလို့ပုံနာတွေကအယူရှိတယ်ရည်ထဲမျောလိုက်ရင်အာဟုတို့တွေကုန်သွားပြီဒါကြောင့်မလို့ငါတို့တွေဒီကောင်းကျင်ပုံမှာပဲနေရမယ်ဒီလိုယူထားတာအဲတော့အကုသိုလ်ကိုပါနဲ့မျောမယ်ကဲရင်းနဲ့မျောလို့အကုသိုလ်တွေကိုမျောတယ်လို့ယူထားတဲ့ပုံကိုယ်ကြီးဒီအတော့မကြမ်းလားကြမ်းမလား
အလဲဆိုတော့ခန္ဓာကိုယ်မှာရှိနေတဲ့အမြင့်ဒီဒီကိုသာရေကဆင်းပြောင်းသိနိုင်တာနော်ကိုလို့သမျှအကုသိုလ်တွေကိုရေတွေနဲ့မျောလို့ရပါမလားအဲ့ဒီလိုသာမျောလို့ရမယ်ဆိုရင်ရေဘယ်တော့တော့မလဲနော်အခုကြည့်ရေနဲ့သွားဆင်းသိနေတာခက်ခက်တုံနေပြီပုံနာတဲ့မြင့်တိရတဲ့ငါတို့ကမမေးနဲ့ငါတို့ပုံနာမျိုးဆိုတာကလောကမြာအကုသိုလ်တရားကြီးကိုတနေ့တနေ့ဟောဒီလိုရေချိုးပြီးရေစိမ်ရေငုပ်နေတာဟာအကုသိုလ်တွေကိုရေထဲမှာညှိုးနေတာငါတို့သိရင်ကောင်းကင်ဘုံမှာကြီးပဲလို့ပြောတော့ကိုကမြန်ရှိပြီးသားရေဒီအကုသိုလ်ရဲ့ဆန့်ကျင်ပဲမဟုတ်ဘူးရေဟာအကုသိုလ်ရဲ့ဆန့်ကျင်ပဲလားအကုသိုလ်ရဲ့ဆန့်ကျင်ပဲသည်ကုသိုလ်အကုသိုလ်ရဲ့ဆန့်ကျင်ပဲသည်လောဘရဲ့ဆန့်ကျင်ဘက်သည်အလောဘဒေါသရဲ့ဆန့်ကျင်ဘက်သည်မောဟရဲ့ဆန့်ကျင်ဘက်သည်ဒါသတော်စင်များသိချသလိုကုခန္ဓာမှာဝိပဿနာသိကိုကြိုးစားရတဲ့ပုဂ္ဂိုလ်သည်အမောဟဉာဏ်ဒီကိဉ္စီဇံမာသည်အလောဘအဒေါသကပြည်ပြီးသားပဲဒါဆိုလောဘဒေါသမောဟလာပါမလားဟုတ်ကုတ္တဉာဏ်ရှိဉာဏ်ဤသာဘယ်လိုဝိပဿနာလုပ်ကိုခန္ဓာဉာဏ်ဆိုင်လုပ်နေရင်ဘာတွေကိုမျောနေတာအကုသိုလ်တွေမျောနေတာအနာတော်ကနိုင်ပါမလားသင်ကြအောင်ဆေးပြီးတော့ကိုညှို့နေတာကမိမိတို့တွေကမဲ့ရည်စင်နေအခုကြည့်ပုံနာကြီးကတော့ဂင်းငါကြီးတဲ့ဆေးပြီးတော့မှညှို့နေတာဆိုတော့ပုံနာကအိုက်ကြတော့မှဩတရားကလည်းဟောတယ်လို့စကားဆက်ထားတာဆိုတော့အပင်ပုံနာကြီးတဲ့အဘယ်မသိတဲ့ပုဂ္ဂိုလ်ကအဘယ်မသိတဲ့ပုဂ္ဂိုလ်တွေကိုလောကမြာအကုသိုလ်တရားတွေခေါ်ရည်တဲ့မှစဉ်းစားရင်အကုသိုလ်တွေမျောပုံပြီးအကုသိုလ်တွေမရှိတော့ဘူးလို့ပြောတာလေအဲ့ဒီပြောသမျှတွေကိုဘသူကပြောလို့ဘသူကယုံနေတာလေအတင်ပုံသားကြီးတေချာတိချာနတ်ဆင်မှာသူတရားဟောချင်တာကိုဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းလောကမှာရှိနေကြတဲ့တရားတွေကိုမှားထားပါတယ်တရားနာရမယ်ဒါတဲ့တော့အဲ့ဒီတရားတွေကိုနာတဲ့အခါမှာစိုက်စိုက်ဆူဆူနာရမယ်ဘယ်လိုနာရတိုက်တိုက်ဆူဆူနာရမယ်နာပြီးရင်လေဒီတိုင်းမလုပ်နဲ့အဲ့ဒီတရားတွေကိုစောင့်ထားရမယ်ဘာလို့ရသာမင်းတရားကိုနာရမယ်နာတဲ့နေရာမှာအာယုံတစ်ပါးစိတ်မသွားဘဲနဲ့တိုက်တိုက်ဆူဆူနာရနာပြီးရင်လေအဲ့ဒီနာတဲ့တရားကိုစောင့်ထားရစောင့်ထားတဲ့တရားကိုလေအကြောင်းကဘလို့အကျိုးကဘလို့စဉ်းစားရအောင်မစဉ်းစားဘဲနဲ့ရန်လက်မခံနဲ့နော်အခုအကုသိုလ်တရားတွေကိုရင်မျောတယ်ဟေ့စင်သွားပြီကွာအဲ့ဒါကောင်းကင်ဘုံရောက်မယ်မစင်းစားလိုက်ရင်လက်ခံလိုက်ရင်ကိုကျိုးမနေဘူးလားနေမလားအခုတော့ဟေ့ရေဆိုတာဒီအကုသိုလ်ရဲ့ဆန့်ကျင်ဘက်မဟုတ်ဒါလေးကိုစင်စရာစဉ်းစားကြရအကုသိုလ်ရဲ့ဆန့်ကျင်ဘက်ဒီကုသိုလ်ကိုကအကြောင်းကျိုးနဲ့တရားနာထတာကိုအဲ့ဒါလို့စမ်းသစ်တတ်တယ်ဆိုတာမဆောင်ထားရင်စမ်းသစ်တတ်ပါမလားဆက်တဲ့စုမရှိရင်ကိုဆောင်ထားနိုင်ပါမလားအေးဆက်တဲ့စုနာရမယ်အဲ့ဒီနာထားတဲ့ဆက်တဲ့စုကစောင့်ထားမှုကိုရှိရမယ်ဒီဘက်ကသင်ထားရမယ်အဲ့လိုပြီးရင်ပြည့်ရမှာလားကျင့်ရမှာလားဒီငါးချက်လုပ်လို့ဘုရားကဟောပေးထားတယ်တရားနာရမယ်စိုက်စိုက်စုစုလေးနာလိုက်ပါနာပြီးတဲ့တရားကိုပါလုပ်မယ်စောင့်ထားရမယ်အဲ့ဒီစောင့်ပြီးရင်ပါလို့ရအကြောင်းကဘယ်လိုအကျိုးကဘယ်လိုအကောင်းကဘယ်လိုအဆိုးကဘယ်လိုဒါလေးတွေကိုစဉ်းစားအဲ့လိုစဉ်းစားပြီးရင်ကိုကမကောင်းတာပဲကောင်းတာကိုလက်ခံပြီးကျင်းအလိုဆိုရင်ကိုတန်တန်မှာတရားမကိန်းတာကိန်းမလားအေးအခုလည်းပဲပုံနာကနေပြီးတော့အတင်ပုံနာကြီးတဲ့အဘယ်မသိတဲ့ပုဂ္ဂိုလ်ကဘယ်မသိတဲ့ပုဂ္ဂိုလ်ပြောလို့အကုသိုလ်တွေကိုကြည်တဲ့ပြောရင်စင်သွားပြီကုံသွားပြီကောင်းကင်ဘုံကငါတို့ရောက်မှာပဲဆိုပြီးလက်ခံနေရတာလေအတင်ပုံနာကြီးအတင်ပုံနာကြီးညာနဲ့ထိုးထွင်းပြီးတော့မြင်အောင်စဉ်းစားလိုက်ပါဟောဒီအတင်ပုံနာကြီးရေချိုးနေတဲ့ခင်းကမြစ်ချင်းမှာငါးတွေလည်းရှိတယ်၊လက်တွေလည်းရှိတယ်၊ငမန်းတွေလည်းရှိတယ်၊ပစွန်တွေလည်းရှိတယ်၊မိချောင်းတွေလည်းရှိတယ်။အဲ့ဒီရင်းနေတဲ့ဝါးတွေဟာနေ့စဉ်နေ့စဉ်အဲ့ဒီခင်းကမြစ်ထဲမှာနေတဲ့အတွက်ကြောင့်မလို့ရေနေ့တိုင်းမချိနေဘူးလား။ရေထဲမှာနေတဲ့ရင်းနေတဲ့ဝါးတွေဒီသူတို့လောက်တာဒီသူတို့ကအဲ့ဒါလိုငါးတွေဖြစ်နေတာကုသိုလ်ကြောင့်လားအကုသိုလ်ကြောင့်လား။အဲအကုသိုလ်တရားကြီးကြောင့်သူတို့မှဖြစ်နေတဲ့သူများကိုနိုင်ရသပေါ်နဲ့နေတဲ့အတွက်အကုသိုလ်ကိုမဖြစ်ဘူးလား။အနည်းတိုင်းနေတဲ့အကုသိုလ်တွေနဲ့နိုင်ရစနိုင်ရစတွေကိုစနိုင်ကြတဲ့အတွက်အကုသိုလ်ကပူကြီးအဲ့ဒီအကုသိုလ်တရားတွေကိုသာမျောလို့ရသေးဆိုရင်ယင်းဤသရဝါအကုန်လုံးအကုသိုလ်တွေဘာမှမရှိတော့ဘူးအဲ့ဒီယင်းဤသရဝါအကုန်လုံးဒီတဲ့အကုသိုလ်တွေကိုရေထဲမျောသွားခဲ့ရင်သူတို့မှကောင်းကင်ဘုံပဲရောက်เสียရှိတယ်ဆိုတော့ယင်းဤသရဝါတွေအပယ်လေးပါးကလွတ်မသွားဘူးလားဒါလေးကိုလည်းစဉ်းစားပါဦးမြေပုံနာကြီးတဲ့ဒ
ဒါကရည်ထဲမှာရှိတဲ့ရည်နေတတဝါတွေကိုပြောတာပါ။ဟောဒီကုန်းပေါ်မှာရှိနေကြတဲ့ပုဂ္ဂိုလ်တွေလည်းနေ့စဉ်နေ့စဉ်တချို့တချို့မှာကိုယ်စားဝတ်နေရတဲ့အတွက်ကိုတူတက်တယ်ဝတ်တက်တယ်ကြက်တက်တယ်နွားတက်တယ်စိတ်တက်တယ်အမျိုးမျိုးမရှိဘူးလား။စားကောင်တွေကိုတတ်ပြီးတော့အသက်မွေးဝမ်းကြောင်းလောက်ရပါတယ်။ခိုးဆိုတိုက်ခိုက်ပြီးတော့လည်းသူများတဲ့ကိုတတ်ပြီးတော့လည်းလူရဲ့ကြပါတယ်။အဲ့
sin sain lo myan ai agudu ri ya ri nyaw de so yin goun bo ma si ni ja de to ta tama wet tama ma ri le ai lo yi chu yin a goun lo agudu ri sin twa lo ku do de ya ri da pyan ge yin kaung yin bo ma pye shan ni lo ni sia daw ma si daw bu de agudu de ya ri a goun na yi de nyaw ji so yin bo no ai da li ko sin sa ma so pi lo a kwet ja ja pyon ni da ai lo pyo de kha ja daw goun na ji ga le be a tait parami kan ga si de de twet ja ma lo तबो ले पाव ပါ यो पौना रे ना दी मैसा लान को श्याव निया का नी पी रो अरिया रो लान को तिन ज दी तै जेसु ची दे आइ लो तै जेसु ची दे रे अकु ची सा ना लान को ने ने ले मिन ला गे बी अतिन पौना जी रे सेट पी रो ने ने ले आयन तु लाई बा अतिन पौना जी का होरी यी को से लो आकु तो दिया रे म्यो रे सो यिन आकु तो ने कु तो दी तबो तु ले ဘာလို့သဘောတူလဲမေးရင်အကုသို့လဲပမာပေါ်ကုသို့လဲပမာပေါ်မှတ်ထားနော်အကုသို့တရားနဲ့စိတ်မှာပေါ်သည်ကုသို့တရားနဲ့စိတ်မှာပေါ်သည်မိမိတို့ရေကိုမျောလို့သာအကုသို့တွေပြောင်းသွားပြီဆိုရင်စိတ်မှာတည်တဲ့အရာအဲ့ဒီအကုသို့တရားပြောင်းရင်ဒီစိတ်မှာတည်တဲ့ကုသို့တရားလည်းမနေဘူးပါမှာပဲလေမှတ်ထားနော်ဒီစကားလေးကိုပြောလိုက်တဲ့အခါမှာသဘောပေါက်ဖို့နည်းနည်းခရင်လေအဲ့ဒါကိုလက်တွေ့ကြကြဥမာပြောတာကအတင်ပုံလားဒီတဲ့ဟောဒီမှာကျမကိုကြည်ပါကျမအခုဟောဒီရွက်လာတဲ့ကိုကိုတဲ့အထဲထဲမှာညစ်နေလို့ဟောဒီရေလေးတွေနဲ့အဲ့ဒါမှာကျင်းပြီးတော့ပွတ်တိုက်ပြီးစေးနေပါပြီလက်တွေ့စေးပြနေတာနော်အဲ့လိုစေးတဲ့အခါမှာကျမရဲ့လက်မှာနတ်တံမွေးတွေနဲ့လိမ့်ချေခဲ့ပါသည်တဏ္ဍာလေးတွေလိမ့်ထားတယ်နော်အဲ့လိုလိမ့်ထားခဲ့တဲ့ဟောဒီတဏ္ဍာလေးတွေအဲ့ဒီအမွေးနန္ဒာလေးတွေကိုလိမ့်ထားခဲ့တာတဲ့အခုရေကိုဆေးတာကအိုးတဲကအမြင့်ကြီးဘယ်ဟာကိုဆေးတာရေနဲ့အိုးတဲကအမြင့်ကြီးကိုဆေးလိုက်ပါတယ်သူ့လက်မှာရှိနေတဲ့နန္ဒာတွေတဏ္ဍာပန်းမှန်တွေလိမ့်ကြံထားတာမရှိဘူးလားဆေးတာကတဏ္ဍာပန်းမှန်တွေကိုဆေးတာလားအဲအိုးတဲကအမြင့်ကြီးကိုဆေးတာအဲ့ဒီအိုးတွေကအညစ်အကြေးကိုစေးနေပင်နဲ့ကျမလက်မှာလိမ့်ကြံထားတဲ့ဟောဒီတဏ္ဍာပန်းမှန်နေလည်းပဲပါသွားပြီမစိမ့်ပဲနဲ့ပါသွားတာဟုတ်သလားအခုလည်းပဲအကုသို့နဲ့ကုသို့ကသဘောတူတဲ့စိတ်မှလာပေါ်နေတာတကယ်လို့သာအကုသို့သာရည်တဲ့မျောသွားရင်ကုသို့လည်းမနေဘူးပါသွားမှာပဲအဲ့လိုပါသွားပြီဆိုအကုသို့လည်းမျောကုသို့လည်းမျောသွားရင်နဲ့အသင်ရဲ့စံတမှာဘလာပဲရှိတော့ကောင်းရင်ဘုံကိုသင်ပါနဲ့တက်မလဲဒါလေးလက်တွေ့ပြတာအခုလည်းပဲသူ့မှာကဟောဒီလက်မှာကအမွေးနတ်သားတွေလိမ့်ပြန်ပြီးတော့လာခဲ့ပါသည်စေးတာကကိုယ့်ရဲ့ကအမြင့်ကြီးအခုပါသွားတာကလက်ကနတ်သားတွေပါပါသွားပြီအဲ့တော့ရေကအကောင်အကုန်ပြောင်းပါသွားတယ်ဆိုတာလည်းမပြောဘူးလားပြောနေတာအဲ့ဒီလိုလေးရှင်းပြလိုက်တဲ့အခါကျတော့မှသူသဘောပေါက်သွားတာအတင်းပုံလားကြီးတဲ့နိုင်တယ်နိုင်တယ်ဆိုတာစန့်ကျင်ဘက်တစ်ခုကစန့်ကျင်ဘက်တစ်ခုကိုနိုင်ပါသည်အခုတို့ကိုတဲ့နိုင်တယ်ဆိုတာရေမဟုတ်ဘူးတဲ့အကုသို့ကိုနိုင်တာကကုသို့ဒါကြောင့်လို့သင်ပုံနာကြည့်တဲ့အကုသို့ကိုကြောက်တယ်အကုသို့ကိုမလုံချင်ဘူးမလိုချင်ဘူးဆိုရင်အကုသို့တွေမလုံနဲ့အကုသို့ကိုကြောက်တယ်အကုသို့တွေရဲ့အကျိုးပေးကိုထိတ်လန့်ပါတယ်ဆိုရင်အသင်ပုံနာကြည့်တဲ့ဘာမလုံနဲ့အကုသို့မလုံပါနဲ့တဲ့အကုသို့ကိုရှင့်မှလည်းမလုံနဲ့ကြွယ်ရမှလည်းမလုံနဲ့အဲ့ဒီလုံတဲ့အကုသို့သည်အကုသို့ရဲ့အဖြစ်ပဲခံရမှာဒါကြောင့်မလို့သင်ဒီရဲ့အခုချိန်ကမှဒီအတိတရားလေးကိုရတယ်ဆိုရင်သရဏဂုံဆောက်တည်ပါဘုရားဘုံမှာယုံကြည်သက်ဝင်တရားဘုံမှာယုံကြည်သက်ဝင်သံဃာဘုံမှာယုံကြည်သက်ဝင်ဘုဒ္ဓန္တနာကိစ္စမိဓမ္မန္တနာကိစ္စမိသံဃာန္တနာကိစ္စမိလို့ဒီအတိုင်းလေးကိုသက်ဝင်ယုံကြည်ပြီးတော့ကိုယ်ပွယ်ဆန်းပါဆိုပြီးဒါလေးလမ်းပြတာအဲ့ဒီကြတော့ပုံနာကြီးကသိကျေးဇူးတင်ပြီးတော့သူ့ကိုအပေါ်ယုံအဝတ်အဖို့ထံကိုသူ့ကိုစုချတယ်တကယ်လို့သာဒီအဝိယုံကိုတို့မှမရှိခဲ့ဘူးဆိုအဖြစ်ဖက်တော့မရဘူး။ဒါပေမဲ့အဲ့ဒီအပေါ်ယုံကိုသူကနေအလွန်ကိုကျေးဇူးကြည့်လို့ဆိုပြီးတော့ပြေးလိုက်ပြီ။ဒါပေမဲ့ဟိုကပုံနာကြီးတဲ့တင့်ပစ္စည်းတင့်ဟာတင့်ဖြစ်ပါစေ။
င်တကယ်အမြင်မှရတယ်ဆိုရင်အဲ့ဒီရဏတော့မမေ့ပါနဲ့မြတ်စွာဘုရားတမန်သွားပြီးတော့တရားတွေနာပါတရားတွေကိုအားထုတ်ပါအဲ့ဒီအမြင်မှရတော့ဟောဘုရားထံကိုသွားဘုရားဟောတဲ့တရားကိုနာပြီးတော့ယဟန်ဝေတခါကြင့်လိုက်တာယဟန်သာဖြစ်သွားရောကဲသူ့ရဲ့သံဃာမှာဘာအားကုသို့ကြံလေတော့ခင်ဗျာမြည်ရည်မှာသွားပြီးတော့မျောတော့ကတော့အထဲကသူ့ရဲ့ပြိတ္တအကုသို့တရားမျောမမျောတော့မသိအဲ့ဒီရည်ရဲ့အီးတဲ့ဒုက္ခဆင်းရဲသူ့ကိုယ်မှာမခံရဘူးလားကိုယ်ဆင်းရဲတဲ့ဒုက္ခလက်တွေခံရတယ်ချမ်းသာတော့တုံ့ပြန်ရတဲ့ဒုက္ခသူ့ရဲ့ရင်ထဲမှာမချမ်းသာအောင်ပေါ့မနှိမ့်ဆက်ဘူးလားကိုယ်လည်းဆင်းရဲစိတ်လည်းဆင်းရဲအဲ့ဒီအပေါ်မှာကြည့်လိုက်စမ်းပါကုသို့လားအကုသို့လားသမီးရေကတော့မျောလိုက်တာအကုသို့မျောတယ်ပြောပင်နဲ့သူ့ရင်ထဲမှာအကုသို့ထပ်မတိုးဘူးလားတိုးပါပါဒါကြောင့်မရှိတာချေမရှိပါဘူးနောက်ကတော့မနိုင်နိုင်တော့ဘူးပေါ့မသိတာဖြစ်တယ်ပေါ့နော်မရှိတာချေမရှိပါဘူးအခုမသိလို့သူ့မှာဒုက္ခကိုညာနေတာအကုသို့ကိုရေထဲမျောတယ်ပြောပြီးဒီစားအကုသို့အကုသို့တွေထပ်မပေါင်းလားပေါင်းနေတာသမီးအကုသို့ကရေနဲ့မျောလို့ရလားမျောလို့မရတဲ့အတွက်အကုသို့ဖြတ်ပြနေတာအဲ့ဒီအကုသို့တရားတွေကိုမျောကျင်ပါလေဆိုရင်အခုကြည့်သူ့ရဲ့သံတမ်းမှာဘုရားချံပုံနာလေးဟောပြီးတဲ့တရားကိုအမြင်မှန်သိမှန်သိပြီးတော့လက်မှန်လေးရောက်သွားတဲ့အတွက်ဘုရားချံမှာသွားပြီးတော့မှယဟန်ကြီးဝတ်ပြီးတရားတွေရှင်းလိုက်တာယဟန်တာဖြစ်သွားပြီအဲ့ဒီကြတော့ဟာပုံနာဆိုတဲ့ကျွန်မလေးဟောလို့ပုံနာကြီးပြတ်သွားပြီဟဲ့ဩဒီတရင်ကတော်တော်ကိုဖတ်သွားတာကိုအဲ့တော့အနာတဘိန်ကငကိုတဲ့ကလည်းချစ်ခင်ရွယ်ရှိတဲ့အတွက်ကြောင့်ပိုးပြီးတော့သူ့ကိုအလေးပေးအရေးထားတနေ့မှဘုရားရှင်ကိုတော်မြတ်ကြီးကဒီနှစ်ဒီမှာဝါမစိုးဘူးအဲ့ဒီချိန်ကမှအနာတဘိန်တစ်ထည့်ကြီးတို့လက်မှန်ချသွားပြီမှိုင်တွေကျအဲ့လိုမှိုင်တွေကျနေတဲ့အချိန်ကမှပုံနာလေးကရေခက်ကနေပြန်လာပြီးတော့တစ်ထည့်ရဲ့မျက်နှာမကောင်းမှုကိုမြင်တဲ့အခါမှာအသိတစ်ထည့်မင်းနဲ့ဘဲတွေကြောင့်မျက်နှာမကောင်းတာလေแค่ปุ๊นน่ะยังไม่ตีหูล่ะทีนี้พญาก็ดีมาว่าไม่สู้กูดิโหตินตรีมิ้นโตก็ไม่ชอบกูล่ะมารู้ชอบตาไม่อยากกูวิทยาการมาทีแล้วชอบไม่อยากกูเอ้อล่ะส่วนจม้าตั้วพี่รอชอบมั้ยเอ้นี่ชอบโหลเนี่ยย่ามั้ยส่วนงานนี้โตตะมีผิดมวยซะมั้ยกูก็ตั้วล่ะเว้ยตั้วได้กันมาพญาชินกูรอเมียจีก็เลยนอกต่อบาตังกาดิเนี่ยทีนี้ตอนดีมาว่าไม่สู้กูโหบะมาตะเนียมาว่าสู้มั้ยสู้พี่รอจั่วชีล่ะเว้ยအဲ့ချိန်ကမှသွားပြီးတော့မှဘုရားရှင်ကိုတော်မြတ်ကြီးရဲ့ရှင်မတေချာဥချပြီးတော့မှကျွန်မလေးတော့တောင်းတောင်းဘုရားရှင်သွားလို့လွယ်ပါမလားရှင်ပုံရှင်ကံရှိခဲ့တာကိုအဲ့ဒီပုံကံကြီးကလည်းအထောက်ကပေးပြီအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကိုလျှောက်ထားတဲ့ဘုန်းတော်ကြီးတော်မူသောဆရာဘုရားဒီနေ့ဒီမှာဝါဆိုပါဘုရားဟဲ့ဝါဆိုမယ်ဆိုရင်ဒီမှာတန်ခါတွေကအများကြီးမြင်လာဝါဆိုရဲ့အခါမှာပါရီမှာရှိတဲ့သံဃာတော်တွေကိုစွန့်နေကပ်ဖို့အတွက်ပြည့်စုံမှုရှိရလားတပည့်တော်မှာဗျာတဲ့အဲ့ဒါတွေတော့တပည့်တော်မှာမတတ်နိုင်ပါဗျာဒါပေမဲ့ရှင်ပြားတို့ဝါဆိုတဲ့အခါမှာတပည့်တော်ဒီတရဏဂုံကိုစောက်တည်ပါမယ်ဗျာအရှင်ဗျားတို့ဟောကြားတဲ့တရားတော်တွေကိုနာကြားပြီးတော့တရားပေါ်မှာတီးအောင်နေပါမယ်ဗျာအဲ့ဒီဇကားလေးနဲ့ဗျာသွားမြဲလမ်းကနေပြီးတော့ပြန်လှည့်ပြီးဇေတဝန်ကျောင်းကိုသွားပြီးဗာနဲ့လျှောက်ပါပစ္စည်းလေးပါသူတတ်နိုင်ရလားပစ္စည်းလေးပါသူမတတ်နိုင်ဘူးဘုရားရှင်ကိုသူလျှောက်ထားလိုက်တယ်ဟိုမှာကတော့ပစ္စည်းလေးပါတတ်နိုင်တဲ့ပုံကိုယ်ကိုလျှောက်လိုက်တာဘုရားကတော့လက်မခံခဲ့ဘူးအခုကြည့်ကျွန်မပုံနာလေးကလျှောက်လိုက်တာကတရားနဲ့လျှောက်အရှင်ဘုရားတို့ဒီနေ့ဒီမှာဝါဆိုရင်တပည့်တော်မှာသရဏဂုံစောက်တည်နေဘုရားသရဏဂုံကိုစောက်တည်ပြီးတော့ရှင်ဘုရားတို့ဟောတဲ့တရားတွေကိုနာကြားကြည့်တဲ့အချိန်မှာတရားနဲ့တည်အောင်နေပါမယ်ကြိုးစားပါမယ်အဲ့တော့ဝါဆိုဝါကတ်တဲ့သတင်းပုံနာလျှောက်လို့ရတယ်ဆိုတော့အနာရဝင်တစ်ထည်ကြီးအလွန်ကိုဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဒီဒကမာလေးကိုသမီးဖြစ်မွေးစားသမီးဖြစ်ကိုဖြစ်သွားတဲ့အချိန်မှာကျုံပွားကလွတ်သွားပြီအဲ့ဒီကြတော့မှဘိက္ခုနီမဝိက္ခွင့်တောင်းတော့ဘိက္ခုနီမဝိက္ခွင့်ရပြီဆိုတော့ခရီးလက်ချက်80မှာဘိက္ခုနီမအမြတ်သားကြီးပဲမရခဲ့ဘူးလားအဲ့ဒါဒီကုသိုလ်လားအကုသိုလ်လားကုသိုလ်ရဲ့ဆွမ်းအားကြောင့်ရရှိခဲ့တာအကုသိုလ်ကြောင့်ကျုံမာလေးဖြစ်ခဲ့ရတယ်မာနရဲ့အကျိုးပေးကောမခံရဘူးလားကုသိုလ်ရဲ့အကျိုးပေးကောမဆံရဘူးလားဆံလောကထဲမှာဘာတွေဖြစ်နေပြီးတော့ဆံတယ်လေခံတယ်လေပြောလိုက်ပါဆံရတဲ့ဘုရားပြည်ပြန်တော်လဲဘလောက်ပြည့်စုံတယ်ပြောပြောခန္ဓာငါးပါးပါတိစ္ဆာကျွန်မဘုရားကိုရောက်ပါတယ်ခံရတဲ့ဘုရားလေးအကုသိုလ်အကျိုးပေးနဲ့နေရပါတယ်အာရချတော့
ပါသစ္စာလေအေးဒုက္ခကတော့လွတ်ဖို့မလွတ်ဘူးသင်လေခဲ့ရတဲ့ဘဝတစ်ချောင်းခန္ဓာရရင်ဒီဒုက္ခတွေကျွမ်းမှာပါလားဆိုတာကိုတော့ယနေ့တရားတော်တွေကတော့သိလာခဲ့ပြီဒါကြောင့်ဝိဒုက္ခဟောဒီခန္ဓာစိရဲတွေကလွတ်မြောက်ခြင်းပါတယ်ဆိုရင်ယနေ့တော်စင်များလွတ်လန်းကျွမ်းလန်းကိုဘုရားရှင်ကမက္ကင်လန်ကြီးပဟောက်ပေးထားဘူးလားအေးဘိက္ခုနီမဘဝကိုရောက်တဲ့အခါမှာသူဒီသိထားတဲ့တရားတွေပေါ်မှာပြန်နှလုံးသွင်းစဉ်းကျင်တယ်ပြောခဲ့တဲ့အတိုင်းပဲမြင့်မြင်လားသဘောတရားလားအေးမြင့်မြင်ဆိုတာကပြညာနော်သဘောတရားကပရမန်ဒါမြင့်မြင်တဲ့အာယုံကြတဲ့အာယုံနန်းတဲ့အာယုံဘယ်အာယုံတွေပဲပြောင်းပြီးတော့ပေါ်ပါသည်အဲ့ဒီအာယုံတွေမှန်သမျှသည်တအာယုံပြီးတအာယုံဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်နဲ့နေရာမရွေ့အချိန်ကြီးမှာပြက်နေတာလေးကိုအသိဉာဏ်လေးလိုက်ပြီးတော့စူးစမ်းကြည့်လိုက်တဲ့အခါမှာဝိပဿနာဉာဏ်လေးအားကောင်းလာတယ်အဲ့ဒီဝိပဿနာဉာဏ်လေးအားကောင်းတဲ့အတွက်အမောဟတိဟူသောပညာသူ့ရဲ့စိတ်မှာမပေါ်ဘူးလားပေါ်နေတာပေါ်ခြင်းအပြင်အတိတ်တုန်းကလည်းပဲကို့မှာမောဟကခုံးလို့မာနတွေခေါင်းပြူထွက်ပြီးတော့ဒုက္ခပေးခဲ့တယ်အခုလည်းပဲကို့ရဲ့တဏ္ဍာမှာအမှောင်ဖုံးထားအောင်မဲ့ဆိုရင်ဒီမောဟအမိုက်တဲ့ကြားထဲမှာကိလေသာတွေကကို့ကိုနှိပ်စက်ဦးမှာအခုဘုရားရှင်ကိုတော်မြတ်ကြီးရဲ့ခံမောက်မှာဘိက္ခုနီမတွေဝတ်ပြီးတော့မှသူသိထားတဲ့အတိတ်တရားအတိတ်တုန်းကမျိုးစေ့ကောင်းတွေကိုပြန်ပြီးတော့သုံးသပ်ဆင်ခြင်ပြီးတော့သူများတော်ဟောနိုင်နေတာကိုခုခန္ဓာမှာဉာဏ်ဆိုင်ပြီးကြည့်လိုက်တဲ့အခါမှာယုတ်တရားနန္တရားတွေအပေါ်မှာသဘောတရားလေးတွေကိုပြည့်ညတ်ခွန်လန်ပြီးတော့အမြင်တန်လာတဲ့အခါမှာဝိပဿနာဉာဏ်လေးကစိတ်မှလည်းပေါ်ရောမောဟကိုပယ်ဆင်းလိုက်ပြီနော်အတုပယ်ဆင်းထားတယ်မောဟမရှိရင်လောဘလာမလားမလာရင်နဲ့မိမိရဲ့တဏ္ဍာမှာအဲ့ဒီဒေါသတရားတွေကလာမလားလောဘတရားလည်းမလာဘူးဒေါသတရားလည်းမလာဘူးမောဟတရားလည်းမလာဘူးဉာဏ်ဥထားလို့အဲ့ဒီဉာဏ်လေးဥထားတဲ့အချိန်ကမှကိုယ့်ရဲ့တဏ္ဍာမှာဟောဒီခန္ဓာတွေကိုကြည့်လိုက်စမ်းမှဖြစ်ပြီးရင်ဘယ်ရုပ်ပင်နဲ့ဘယ်ခန္ဓာပဲဖြစ်ဖြစ်တပွဲပွဲနဲ့ဖြစ်ပြနေတာကိုဉာဏ်ကသာမြင်နေရင်ကျေစင်းရပါလားတဲ့ဒုက္ခခန္ဓာကြီးဘသူလိုချင်သေးတော့လိုချင်တဲ့လောဘကိုပယ်တယ်ဆိုတာရှင်းသွားပြီနော်အဲ့ဒီခန္ဓာကိုယ်ကြီးဒီတပြည့်တည်းဖြစ်နေတဲ့အကြောင်းလို့နှိမ့်ဆက်တဲ့သဘောကမပြင်းဘူးလားစင်းရတဲ့သဘောဒီဒုက္ခလားဒုက္ခလားအဲဒုက္ခတရားတွေရဲ့နှိမ့်သမှုအောက်မှာကိုကသိနေတဲ့အတွက်ကြောင့်ဒီဒုက္ခကိုမြင်လာတယ်မြင်လာတယ်ကြောက်လာတယ်ညွန်လာတယ်မုန်းလာတယ်ဖြစ်တဲ့အတွက်ကြောင့်လို့အဲ့ဒီဒုက္ခပေါ်မှာလိုချင်တဲ့လောဘကြီးပယ်လိုက်ပြီကိုယ်ခန္ဓာပေါ်မှာအဲ့ဒီလိုအတိတရားလေးတွေကိန်းနေအတွက်ကြောင့်လို့မောဟကလည်းပဲအမောဟဟောဒီပညာဥသိထားလို့ရှိသေးလားရှိပါဘူးတမည်ရမောဟလည်းပဲချုပ်တယ်ဒေါသလည်းလောဘလည်းပဲချုပ်တယ်ဆိုရင်ဒေါသကဝင်လို့ရမလားကျလို့ဆိုရင်လောဘဒေါသမောဟတွေကိုပယ်ရှင်းနိုင်တဲ့အချိန်လေးကြီးပြန်ကြည့်လိုက်ပါကိုယ်တန်တာမှာအဲ့ဒီအချိန်လေးကိုကြည့်ခန္ဓာရဲ့ဖြစ်တာပြက်တာလေးတွေရဲ့သဘောကိုမြင်တဲ့အတွက်အနိစ္စလေးတွေကိုမြင်နေတယ်နှိမ့်ဆက်တဲ့ဒုက္ခလေးတွေကိုမြင်လို့ကလောဘကိုပယ်ထားတယ်။ဟောဒီအမြင်ဉာဏ်လေးရတဲ့အတွက်မောဟကိုလည်းပယ်ထားတယ်။ကာယကံအပြစ်ကင်းမကင်းဝစီကံအပြစ်ကင်းမကင်းမနောကံလည်းဆင်ကျင်မဆင်ကျင်အဲ့ဒီအချိန်မှာကိုယ်တန်တာကိုကြည့်လိုက်စမ်းပါအာဒေါသမေတ္တာဓာတ်တွေနဲ့အပြည့်ဆိုတော့လောဘဒေါသမောဟကိုအနာတော်သိခွင့်မပေးတော့အောင်ကိုစင်ကြယ်စင်ကြယ်အောင်စေးကြောနေတဲ့အတွက်အာကုသိုလ်တွေညောမနေဘူးလားအာကုသိုလ်တွေညောသွားပြီနော်အဲ့ဒါကိုလိုက်တည်ခြင်းလေးလားကြိုးစားစုတွေအဲ့ဒီမဲ့ရည်စင်အောင်မှာညောသွားမှာပဲညောသွားလေအာကုသိုလ်နဲ့ဝိလေကိုယ်တဏ္ဍစင်ကြယ်လေအာကုသိုလ်နဲ့ဝိလေကိုယ်တဏ္ဍစင်ကြယ်လေဆိုတော့အဲ့ဒီစင်ကြယ်မှုလေးကဉာဏ်ရင့်ကျက်လာတာပဲဉာဏ်ရည်ကြရတဲ့အခါမှာဘုရားရှင်ကိုရောမြတ်ကြီးကဒီတဲ့ငါဘုရားရဲ့အကူကြီးတော့လိုသေးတယ်ဆိုပြီးရောင်ကြည့်တော့လှုပ်ပြီးတော့အဲ့ဒီဝိပဿနာဉာဏ်ပညာတွေကိုရင့်ကျက်တဲ့ရင့်ကျက်အောင်ကြိုးစားအားထုတ်ပါဆိုပြီးတိုက်တွန်းဟောပြတဲ့တရားဘုရားရှင်ကပြန်ပြီးတော့အဲ့ဒီဉာဏ်လေးရင့်ကျက်အောင်တိုက်တွန်းပေးသည်အဲ့တော့သူကကြိုးစားပြီးတော့ခန္ဓာနဲ့ပြန်ပြီးတော့ပုံမူပြီးတော့နေသာရှိလိုက်တဲ့အခါမှာယုတ်တရားတွေလည်းတပွဲပွဲနန္တရားတွေတပွဲပွဲလောဘဒေါသမောဟတရားတွေအနာမတိတော့အောင်ကိုဖြစ်ပျက်တွေကိုကောင်းစွာမြင်နေတဲ့အခိုက်အတန့်လေးလောဘဒေါသမောဟရှိသေးလားရှိပါဘူး။ဒါကိုတော့ကလောဘဒေါသမောဟအကုသိုလ်တရားတွေကိုယ်တန်တမှာအချင်းချင်းဟာမရှုတိုင်းမရှုတိုင်းဝင်နေပင်နဲ့အခုရှုချက်ကတန်လာတဲ့အနာမတိတော့အောင်ကိုဟောလွတ်စင်မျောပါသွားပြီ။အဲ့လိုမျောပါသွားလေကုသိုလ်တရားတွေနေရာယူလေလောဘဒေါသမောဟတွေမျောပါသွားလေကုသိုလ်တရားတွေနေရာယူလေအရှိနဲ့အတိကြိုက်လေစင်ကြယ်လေဆိုတော့မှန်ဘူးလား။အဲ့လိုနဲ့စူးစမ်းသွားရင်လည်းဘိက္ခုနီမာလေးအဲ့ဒီမှာပဲယဟန္တာဖြစ်ရကြတယ်အမြင်ဘိက္ခုနီမာလေးပါဖြစ်သွားပြီ။ပါရီစင်ကြယ်သွားလို့အကုသိုလ်အကုသိုလ်တွေစင်ကြယ်သွားပြီ။ကိလေသာကိလေသာတရားတွေစင်ကြယ်သွားပြီ။အဲ့ဒီစင်ကြယ်အောင်ကဘာနဲ့ညှောနေတာ။ယနေ့လည်းမိမိတို့မက်ကင်အလုပ်မလုပ်ဘူးလား။မက်ကင်အလုပ်ကိုလုပ်နေကြတဲ့ကိုယ့်ရဲ့တန်တမ်းမှာသမထနဲ့ဝိပဿနာမရောစေနဲ့နော်။
အမြင်လေးတွေကိုယ်ပစီမျက်မြင်ရဲ့အလုတ်ကသမထာဉာဏ်မြင်ရဲ့အလုတ်ကဝိပဿနာဉာဏ်မြင်ကိုမရတဲ့ညတော့ရှေ့မှာတစ်မျိုး၊ဝေယာတစ်မျိုးမဖြစ်ဘူးလားဖြစ်မှာလားအဲ့ဒါလို့ဖြစ်ရင်ဝေယာကိုရောက်တိုင်းရောက်တိုင်းကုသိုလ်လားအကုသိုလ်လားအကုသိုလ်ပါရှေ့မှာလည်းပဲဟန်လို့ပန်လို့ဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဒါဖြင့်တည်ငြိမ်တဲ့သဘောနဲ့ကြိုးစားတဲ့အသိဟာတမထနဲ့သာဝိပဿနာအလုတ်ကိုသွားပြီးတော့ရောချက်ပြီးလုပ်နိုင်မှာဆိုရင်ပင်လဲပင်မှန်းနဲ့စိဉ္ဇမှုလည်းများတယ်အကုသိုလ်လည်းမစင်ဆိုတော့ဘုန်းတော်တို့ကရေထဲမှာဝဆိုင်ရင်းကနေအကုသိုလ်အကုသိုလ်တွိုးသွားတာမသိတဲ့ပုဂ္ဂိုလ်လိုဖြစ်မှာပေါ့နော်အကုလည်းမဲ့ရင်စင်းနဲ့စည်းကြုံးနေတယ်လို့ပြောပြီးကိုကအဲ့ဒါကိုတမထအာရုံနဲ့သာသွားနိုင်မယ်ဆိုရင်မောဟအမိုက်တိုက်ကြတာထောက်ဖောက်လို့ရပါမလားမရရင်လောဘဒေါသကမလာဘူးလားလာမလားလာရင်စည်းရင်စည်းရင်နဲ့ပြန်ညစ်နေတာမှန်သလားဒါကြောင့်မလို့ကိုကမဲ့ရင်စင်းနဲ့တိတ်ခါစင်းမယ်ဆိုရင်စင်ကြဲတဲ့ဝိပဿနာအလုပ်ကိုရဖို့အရင်မကြည့်ဘူးလားကြည့်ပါဘူးဝိပဿနာအလုပ်ကိုရဖို့အရေးကြီးတဲ့ဆိုဝိပဿနာဒီတခြားစီကလားခံတာပဲလားမြင်တဲ့အမြင်မှာပုံတရအခြေပြောက်ပြီးသဘောကိုမြင်ရမယ်လို့မဆိုထားဘူးလားကြည့်ပါဘူးကဲမြင်ခန္ဓာမှာအလုံးဝိုင်းပါလားမပါဘူးကြားခန္ဓာမှာ၄ထောင်နေပါလားမပါဘူးဟိုးစားခန္ဓာနာခန္ဓာမှာလည်းအချွန်တက်တွေပါလားမပါဘူးပုံတရပြောက်တဲ့သဘောတရားဒီအချိခံလားမခံရင်ဉာဏ်လေးကတက်တဲ့အမှာဖြစ်တာနဲ့ပြက်တာကိုကောင်းစွာမြင်နေရအဲ့ဒီသိစေတဲ့ခန္ဓာသဘောကိုထိုးထွင်းတဲ့သိတဲ့အတိလေးကဒုက္ခလို့သိမသွားဘူးလားသိသွားတဲ့ဉာဏ်လေးကအဲ့ဒီဒုက္ခအပေါ်မှာအမှန်တည်းမြင်သွားလို့သစ္စာသိတဲ့ဉာဏ်လေးကိမ့်ပြီဆိုရင်ဆက်လက်ရှုရင်အဲ့ဒီတရားလေးတွေကဘာသဘောပဲပြလည်းမီတော့ပြက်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 တဲ့သဘောသာပြနေတဲ့အတွက်ဘယ်ခန္ဓာအတိကြီးသူ့သဘောသူ့ကိစ္စသည်အပြက်ကလွဲလို့ဘာမှမရှိပါလားလို့ကိစ္စဉာဏ်ကိုသိမနိုင်ဘူးလားဆက်လက်ကြိုးစားမယ်ဆိုရင်အဲ့ဒီအပြည့်အစုံမှာပဲကရဉဏ်လို့ခေါ်တဲ့ကိလေသာတွေကိုအပိုင်အစင်ညှောသွားနိုင်တော့အောင်ကိုမဲ့ရင်စင်အမကောင်းသွားအောင်လားအာကောင်းလို့လေကျွန်မလေးဘုရားကနေဘိက္ခုနီမဘိက္ခုနီမဘုရားကနေပြီးယဟန္တာမှာဖြစ်ပြီးလွတ်လွတ်ကျွတ်ကျွတ်မဖြစ်သွားဘူးလားအေးမာနရှိရင်တော့ကျွန်ဖြစ်တတ်သည်အဲ့ဒီမာနတရားပေါ်လဲဘာလို့ရမလဲဖြစ်ပြည့်ရှုရမလဲဩဖြစ်ပြည့်မများခန္ဓာကပြည့်နေတဲ့အရာတွေသည်ဘာသစ္စာကဲကိုတိနေတဲ့မက်ခင်ရေစင်လေးနဲ့စေးကြောနေတဲ့ဉဏ်လေးကဖြစ်ပြက်ဖြစ်ပြက်ဒီကိုပြင်ပြင်မြင်နေတဲ့ဉဏ်လေးစင်ကြတဲ့နောက်မှာမောဟပေါ်လာသေးလားအဲ့ဒီဖြစ်ပြက်ဒီကနှိမ့်ဆက်တဲ့အတွင်ဒုက္ခတွေကိုမြင်တဲ့အတွက်ကြောင့်မလို့ဒီဒုက္ခလိုခြင်းမလားမလိုခြင်းလောဘတဏပဲမပဲဒီကျင်ကိုခန္ဓာလေးကိုကြည့်စမ်းမှာဘလို့စင်ကြလဲမိတော့ကာယကံဖြစ်ဒီကင်းနေတယ်ဝစီကံဖြစ်ဒီကင်းနေတယ်မနောကံစိတ်ကလည်းရှင်နေတဲ့အတွက်အတောတာမေတ္တာတက်ကောင်းကြည့်မကြည့်ဒါလို့ဆိုရင်အလောဘအရောတာအမောဟကိုတန်တန်မှာနေရာယူရတဲ့အတွက်ကြောင့်ကိလေသာတွေအကုသိုလ်တရားတွေမျောသွားပြီဆိုတာမှန်မှန်အကုသိုလ်တွေစင်ကြသွားရင်အပယ်လေးပါတော့မတော့ဒုက္ခသိတဲ့နိဗ္ဗာန်ရမရဒီနိဗ္ဗာန်ရအောင်ထူးစားကြပါလို့တိုက်တွန်းရင်းပဲတရားပွဲကိုဆုံးသက်ပါမယ်ဗောရိယပစ္စယဟောတဝိတံသောပုံညမင်္ဂလံပုံညပါကံသူလပံတို့ပမောတံတို့သရိဝကနာမည်မြတ်သာကြီးပါရမီရင်ကျူးစံတို့သည်ဣရန်ပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတပြန်ဟောကြား၍ပေါများခြင်းကြောင့်ပမံကျုပ်ကိုအတောရသည့်ကုသိုလ်ပုံညမင်္ဂလံဆိုပါကမြတ်သာရကိုလည်းသရိဝကကပ္ပမဏိသမယဝိနည်းမဆသလုံးတမန်များတို့သည်သူလကံတို့ရှင်လန်းဒီမြေဝါပံမုံစီပြတကတ်တို့ပြည်ငွေစိတ်မှကြောင့်လည်းအိဋ္ဌာယုံတို့ချုလို့မချင်းတို့ကိုပဲနဲ့ရောက်ပါန်တည်းသူလတာကိုစီကိုစီလိုညီလာအလုံးများတို့ကုန်ပြီပမတန်တို့ကိုစိတ်နဲ့ပြန်လို့ရေးစံနဲ့အပြေကားကြောင့်ရောက်ပါန်တည်းဝါပမတန်တို့လူပြေရမကနတ်ပြည်မှာဆက်ရက်လည်းရဲ့တနေ့မှချင်းကိုပြတင်းကပါတော်ကတောင်တဲလန်းတောက်ပြန်နေဝမျက်ဝမ်းသဗ္ဗနာစုကာကပြည့်လျက်သာဓုတာအောင်နမိတ်ဖြင့်အောင်ပိတ်သိသွန်းနိုင်ကြပါစေကုန်တတိယသာဓုသာဓုဆရာသမားအားလုံးဒီချိန်မှာဆက်ပြီးတော့မိမိတို့ရဲ့တန်တမ်းမှာသင်စားရှိတဲ့တရားတွေအပေါ်မှာအကုသိုလ်အညစ်အကြေးတွေကိုကုသိုလ်သားနေတဲ့ကုသိုလ်တရားတွေနဲ့ဆင်ကျဲဆင်ကျဲအောင်နေရာပြည့်ပြီးတော့စီကြောလို့အကုသိုလ်တရားတွေအပိတိုင်းမျောပြီးတော့ဒုက္ခသိဉ္စနိဗ္ဗာန်ကိုကိုယ်ရတိထံပိုင်ချတင်မှာပဲပြည့်နေတဲ့ကိုမျက်မှောက်ပြုပတ်ဆိုင်နေကြတဲ့ရယုံနေကြတဲ့သရဇုံတော်ကောင်းကြီးဖြစ်ကြပါစေ။